I'm not doing neat guitar now, yeah, I'm not saying that could be. Was I that big candle, yeah, on the same evening. The door library to my head. Jango gang of my union, the Mati Yanko. Today I change with the Tanga Dana, son of the day. The two Damakus are the main way. Hoja Ado. A son of whom Yanke, Tadana, Tayadi, the Nado. Tinaya, the mother in Kanagu, Shiro, the king. Shinamia, Mahagar, Nago, Ayamjiva, the two person Ado. Unanabanama, Adida, Gatango, Yusubuzo, Jinshi, Satinya, Yoga, Mago, Hibi, Abemi, and Dana. So that I will be a
ရှင်းရှင်းလင်းလင်းသိရမှာဘုရားမြတ်စွာရဲ့အာဘောဇဒီကံဒီကေကေဝတ္တတုတ်လာတဲ့အတိုင်းအာလုံးဉာဏ်မာလို့ဒီလေရှင်းရှင်းလင်းလင်းသိကြရအောင်ဒီတကယ်ထဲကထုတ်ပေါ်ပြီးတော့ဟောကြားမှာဖြစ်အာရုံတရားမှတွေဟာဘုရားမြတ်စွာဟောထားတဲ့တရားမှတွေသူဘုရားဟောမြတ်စွာဟောထားတဲ့တရားမှတွေကိုလည်းလေလေကုန်ကုန်နဲ့ရှင်းနေနားနဲ့အောင်ခွန်ကြီးတို့ကထပ်ဆင့်ပြီးတော့ဟောပြောကြတယ်တခါတည်းရန်ကိုယ့်ရဲ့အာဘော်တွေနဲ့ဘုရားမြတ်စွာရဲ့တရားတော်ကိုညှိနှွမ်းမသွားစေဖို့တိတ်တိတ်ထားရတာနောက်ပိုင်းမှာ pollution ဆိုတာရှိပါလား air pollution ဆိုတာဒီဒီညံတာပေါ့ဒီဒီညံတာကို water pollution လို့ခေါ်တယ်ကုကေတဲ့ pollution တွေထပ်တိုးလာတယ်အမှန်တည်းရှိနေတာကို noise pollution လို့ခေါ်တယ် sound pollution လို့ခေါ်တယ် noise pollution လို့ခေါ်တယ်အခုဒီကကဘာမှာနောက်ထပ် pollution တစ်ခုထပ်တိုးနေတယ်ပါလို့ဆို light pollution တရားစင်ကြီးတွေတည့်ပြီးတော့အသုံးပြုရတဲ့အခါကျတော့နေ့ညတွေမကွဲတော့ဘူးတချို့နဲ့အဲ့ဒါ light pollution လို့ပြောတာအဲ့ဒီ pollution တွေကဆိုတော့ air pollution တွေ water pollution တွေ noise pollution တွေလူရဲ့ချမ်းသာရေးကိုထိခိုက်စေတယ်view pollution ဆိုတာကဘာသာတရားနဲ့ပတ်သက်လာပြီးတော့ကိုယ့်ရဲ့အထင်အမြင်အယူဆ idea pollution တွေထပ်လိုက်လို့ဆိုလို့ရှိရင်တကယ်အစ်စ်မှတရားတွေမြင့်ညမ်းသွားနိုင်ပါတယ်။ဒါကြောင့်မလို့တရားဟောတယ်ဆိုတာအလုံးသတိထားရတော့အစွမ်းတုံးများနဲ့တာဒနာဘုရားရဲ့ဆောင်တဲ့တော်ကလာတော့ဒီကနေ့ရာဇဂျွန်မျိုးနဲ့ပလမကန်းမှာရှိတယ်နာလန္ဒာမာဒရဉာဏ်သိတဲ့နာလန္ဒာကိုတက်ကတူနေနဲ့သိတယ်ဘုရားရဲ့ဆောင်တဲ့တော်ကအဲဒီရာဇဂျွန်မျိုးနဲ့ပလမကန်းမှာနာလန္ဒာဆိုတဲ့မျိုးတွေမျိုးရှိတယ်ပေါ့အဲဒီမျိုးနာမှာချီချီမာမာတက်တဲ့လူတွေကတီထောင်လာလို့အခုနာလန္ဒာတက်တဲ့လူနာလန္ဒာတက်တဲ့လူခေါ်နေကြ။အဲဒီနာလန္ဒာဆိုတဲ့မြို့တွေကယက်ဆောင်ပြရတဲ့ခစ်ပြန်နိခန္ဓဝါရဒီလေးခစ်တော့ချိန်ဝါရလို့ခေါ်တယ်။အိန္ဒိယမှာဘုရားဝါရနဲ့ခစ်ပြန်ပြီးတော့ပေါ်ထုံးရတဲ့ဝါရတွေမှာအိန္ဒိယမှာထုံးကားနေစေဝါရတွေချိန်ဝါရပဲအဲ့ဒီချိန်ဝါရနိခန္ဓနာတပုဒ်ကပါဠိစာပေကဒီလိုနာမည်ပေးတယ်သူတို့စာပေကရတော့မဟာဝီရလို့ခေါ်အဲ့ဒီမဟာဝီရဆိုတဲ့နိခန္ဓတရားကနာလန္ဒာမှာနှစ်ပေါင်းများစွာသရင်သုံးနေထိုင်ခဲ့တယ်ပေါ့။ညာလန္ဒာမှာသူမှာအာကုရဆိုညွတ်တယ်။တို့တော့လည်းနောက်ပိုင်းကျတဲ့အခါကျမှနာလန္ဒာရဲ့တထေးကြီးနိခန္ဓဘာသာဝင်နာလန္ဒာရဲ့တထေးကြီးချိန်ဘာသာဝင်နာလန္ဒာရဲ့တထေးကြီးဥပါဒိဘုရားကဝါရပြန်ဖို့တွိုင်းကလည်းဘုရားဘာသာဖြစ်ခုပြောင်းပါဥပါလိစရတုကျေဘုရားဘာသာဝင်ဖြစ်ခုပြောင်းသွားတဲ့အချိန်မှာအဲ့ဒီမဟာဝီရလို့ခေါ်တဲ့နိခန္ဓဘာသာရေးခေါင်းဆောင်ချိန်ဖျားစိတ်တက်ကြည်ပြပြီးတော့ပါဝါမျိုးပြောင်းရွှေ့သွား
စိတ်ဆင်းရဲတော့ယောဂဝိရဏတွေနဲ့ရမယ်မကြခင်မဲ့ပါဝါမှာသူတို့လိုပြိပြိမှပြုသွားတော့နော်ပါဝါမှာပဲကျွန်တော်နေဆိုင်အပ်သွားခဲ့အဲ့ဒီနာလန္ဒာကဥပရိတူဂျေဘောရဝါဒဖြစ်တဲ့အချိန်ကနေစပြီးတော့တမျိုးလုံးနီးနီးကျင်းပါလာကိုယ်ဝေရာကနေပြီးတော့ဘုရားလာတာဖြစ်ကြောင်းလဲသွားတာ။မြတ်စွာဘုရားကိုလည်းပဲအလုံးကြီးယူကြ။အဲ့ဒီထဲမှာပစ္စည်းဥစ္စာတော်ချေဝါတဲ့တထေသားတဲ့သူ့ရဲ့နာမည်တော့ခေဝတ္တလို့ခေါ်တယ်။အဲ့ဒီတထေသားကလည်းဘုရားလာတာကိုတော်တော်ကြီးယူတယ်ပါရယေဘုရားစိတ်ဝင်စားတော့နာလန္ဒာမြို့တစ်မြို့လုံးမှာဘုရားဘာသာပို့ပြီးတော့စိတ်ဝင်စားစေခြင်းတဲ့ဒါသူ့ရဲ့ဆန္ဒနော်တာလနာမြို့ရဲ့အခါမှာတရားတရားတစ်ခုလည်းနဲ့မဖြစ်ဘူးတရားကတိတ်အားကောင်းတဲ့အတွက်ကြောင့်သူ့အတွေးတွေလည်းဝဲလာတယ်ဆိုလို့ရှိရင်ဒီနေ့နာနာလန္ဒာမှာရှိတဲ့ကုလိုလေးတဲ့ကတဘာဝကအစွမ်းတကူတွေညာပြမယ်ဆိုလို့ရှိရင်ဟောဒီနာလန္ဒာမျိုးလူသားတွေအားလုံးကဘုရားဘာသာဝင်ဘုရားဘာသာကိုပို့ပြီးမချင်ညွှန်ကြမယ်ဘုရားဘာသာဝင်တွေပို့ပြီးတော့ခိုင်မြဲစွာဖြစ်နေတဲ့ဓာတုအတွေ့ဒီကနေ့ခေတ်နဲ့ဒီပြေမျိုးရှိကောင်းရှိတဲ့တယ်တခါတော့ဘာလို့ကြောက်လဲတွေ့လို့ပြောတယ်အေးဘုန်းကြီးတွေကနေကောင်းရင်ဇာပြန်ပြီးတော့ကောင်းရင်လည်းပြန်ပြီးတော့ပြနိုင်တယ်ဆိုလို့ရှိရင်ဒီကဘာလုံးဘုရားဘာသာဖြစ်သွားမှာပဲလို့ဒါကအဲ့ဒီတခါကျပြောလို့ဒီတွေ့မှာခမပေါ်တာမဟုတ်ဘူးဘုရားရဲ့ဆောင်လက်ထက်တော်ကာလကကေဝတ္တဆိုတဲ့တထေသားရဲ့ဒီစိတ်ကူးရသူစိတ်ကူးရရင်မကဘူးမျက်စောင်တရားကိုသွားဆောက်တယ်အရှင်ဘုရားရဲ့တတိယတာဏာကြီးပွားထွန်းလာရဲ့အကျံတစ်ခုရှောက်ထားရှင်ပါဘာကျန်နေလို့ဆိုတော့မျက်စောင်တရားတကုတ်အဋ္ဌိပတ်နဲ့ပြည့်စုံတဲ့ယဟန်တစ်ပါးကိုဟုတ်ပြီနာလန္ဒာအစနတကူပြကိုခန့်ထားပါဗျာတဲ့အဲ့ဒီလိုခန့်ထားမယ်ဒီလိုတော့တကူပြမယ်ဆိုရင်နာလန္ဒာမျိုးလူသားတွေကအတန်းတက်အောင်ဘုရားဘာသာကိုကြည်ညိုလာကြပါလိမ့်မယ်ဓာတုအတွေ့ဖြစ်အောင်ရှိရက်ဆောင်ရတာဘာလဲရှိလို့ဆိုရင်ဧကဝတ္တငါဒီလိုတရားမျိုးကိုမဟောဘူးတဲ့ယဟန်တို့လာကြမိမိလူတွေကိုတကူပြကြဆိုရယ်ဆုံးမအောင်ရမျိုးငါဘယ်တော့မှမသိဘူးဘုရားကအဲ့ဒီလိုမိတ်နေတာသူကဘာပြန်ချက်မှန်းမသိဘူးအရှင်ဘုရားရဲ့ဒီလိုကစိတ်ကောင်းစေနာတော်နဲ့ပြောတာကအရှင်ဘုရားကိုနိဗ္ဗာန်ဆုံးရှုံးလို့ရရှင်ဘုရားရဲ့စိတ်ကမ်းချက်တွေကိုထိခိုက်စေလို့ရှိချင်တာမဟုတ်ပါဘူး။ဘာလို့လဲဆိုတော့မြတ်စွာဘုရားကဒါသာယုံကြည်မှာဝိနည်းစိကံတို့ချမှတ်ရတာရှိတယ်တကူပြရမှုဆိုတဲ့ဝိနည်းစိကံနော်။အဲ့ဒါဘယ်မှာစာဝင်တကူမပြရမှုဆိုတဲ့စိကံကိုချမှတ်ခဲ့တယ်လို့ဆိုတယ်။ဘယ်ဘာသာဝင်မှာမဟုတ်တဲ့ non religious ဘီလေးကဘေဘာသာမှာဘာသာနဲ့ဖရန်စစ်လူတစ်ထည်တယောက်ကစတေဂူနစ်ကိုတပိတ်လုပ်ပြီးတော့အတော်ချက်ချင်းရှိတဲ့ဘာလုံးထိတ်ကိုဆွဲထားပြီးကဲဘာသာရေးမားတွေတကူရှိကြတဲ့ဆွမ်းတတ်တဲ့ရှိတယ်ဘာသာမျိုးမျိုးထွန်းကားနေတယ်ဘေဘာသာဝင်ပဲဖြစ်ပြီးဟောဒီကောင်းကင်မှာချိတ်ဆွဲထားတဲ့ဒီစာရည်ဒုတိယကိုယူနိုက်တက်ရှင်နဲ့တာယောရာကသူရှိတဲ့စီစဉ်ဒီမှာပုံအပ်ပြီးဘာသာဝင်ဖြစ်ခံမယ်လို့သူကကြေညာလိုက်တာ။ဒီလိုလည်းဒီကိုပြရတာဆက်နေတာလည်းပုံ
ကောင်းကင်မှာချိန်ဆထားတယ်ဘာလို့လဲချိန်ဆထားတယ်ဒီတစ်ပိတ်ကိုကောင်းကင်ကပြန်ပြီးတော့ယူနိုင်တဲ့ပုဂ္ဂိုလ်ရဲ့ဘာသာကိုသူစိတ်ကနေအဲ့လိုချိန်냐ချိန်냐တဲ့အခါကျတော့တခြားဘာသာဝင်ခေါင်းဆောင်တွေကတောင်းပြီးတော့စီရင်ရတယ်ဒီတစ်ပိတ်ကလေးအတွက်နဲ့ဒီကိုပြဖို့မတောင်းဆိုပါနဲ့တို့မှာဒီကိုပါပါရရှိနေတာမှန်တယ်တို့နဲ့ပဲထိုက်တယ်တံပါရဲမင်းရဲ့တဲ့တို့ဖြူပါလို့တောက်ပြောယတိကခေါင်းပါမှာပဲအားလုံးကိုပြင်းနေရှူတဲ့ပြီမှာတောက်ပြီးကျန်းယူပါဒီတိုင်းတော့ဘူးမောင်မခေးနိုင်နောက်ဆုံးကြတော့ဘယ်သူကတက်ပြီးယူလိုက်တော့ဆိုတော့ရှင်ပိန်ဒေါ်လာခါရထောင်စာဆိုကျမကမြေသားတို့ကညံဖြစ်လာတဲ့ယန္တာတစ်ပါးကရှင်မောင်မောင်နဲ့ဆွမ်းလာဝင်တဲ့ကြားလက်မှတ်တွေကပြောကြတယ်ဒီတထေးကချင်းညာတာခွန်ရဲရှိဘူးဘုရားတွေတပည့်တွေယူမဲ့လို့ရှိဘူးလောကမှာသူကလည်းယန္တာကာလည်းယန္တာသူကလည်းဘုရှင်ကာလည်းဘုရှင်နဲ့ပြောနေကြအလကားပါလောကမှာတဘုရှင်တကယ်ဆွမ်းတဲ့သူတော်မရှိပါဘူးလေပြောကြတော့ရှင်မောင်မောင်ကဒီစကားကြားတော့ကြားပါတော့ရှင်ပိန်တော်လာတက်ပြန်နေမဆင်ပိန်တော်လာကြားလာမဆင်တက်နိုင်ပါလေအစွမ်းကုန်ပြပြီးဒီတပိတ်ကိုတက်ယူပါဆရာရှင်မောင်ကလည်းတက်ပြန်ကျက်ရှင်ပိန်တော်လာကအဲ့ဒီစံတူတပိတ်ကိုကောင်းကင်ကကြွပြီးတော့အလှခံရယူဖို့ခဲ့တယ်နော်အဲ့ဒီစံလမ်းလေးရှိအဲ့ဒီအချိန်မှာကောင်းကင်ပြန်ပြီးတော့ဆန္ဒသူတွေကိုယူတဲ့အချိန်မှာတချို့ကလောကိစ္စတွေသွားနေလို့မကြည့်လိုက်ရတဲ့လူတွေတခြားရောက်နေလို့မကြည့်လိုက်ရတဲ့လူတွေအုံအုံချွတ်ချွတ်ပေါ့ရှင်ပင်တော်လာတော့နေလိုက်ပြီးတော့ပြပါဘူးပြပါဘူးနဲ့ပြီးတော့လူတွေကတော့တကုတ်တကောက်ကောက်လိုက်တယ်ကြောက်ချင်တယ်ယေရှုပြောတာဆူဆူညံ့ညံ့လို့တန်ဆန်တော့မကြိုက်ဘူးခင်ဗျာတိစေနေတဘူးညစွာပြအမှန်နဲ့တဲ့ရှင်ပင်ရောကတော့ဒီအုပ်ကြီးရဲ့တအုံးအုံးနဲ့လိုက်လာတယ်သူတို့မမြင်နိုင်ရလို့ပြပါအောင်မမြင်နိုင်ရလို့ပြပါအောင်နဲ့ဒီလိုပြောတဲ့စကားတွေကျောင်းတော်ထိအောင်ဆူဆူညံ့ညံ့ဖြစ်သွားတော့ညစွာပြကမေးတယ်မေးတော့ဒီတဲ့နဲ့ကြားရောရှင်ပင်ရောကခေါ်ပြီးတော့မှတ်တော့သားလာအောင်ညစွာပြကဆမ်းမဘာမှမလုပ်လို့ရှိတဲ့ဒီတွေရဲ့ဒီလိုပြရမလားလို့ယဆံများဆုံးမပြီးတော့ဒီကလေးကနေစပြီးရမ်းနေလို့ပြရအောင်ဆိုပြီးပြင်ရခဲ့ပြီနော်အဲ့ဒါကြောင့်လို့ဒီကိဝဋ္ဌာကဘုရားကိုရှောက်လိုက်တာအရှင်မြတ်စေကံဥပဒေကိုဖြတ်လို့ရည်ရည်ဒီလိုမှရှောက်တာမဟုတ်ပါဘူးဗျာတဲ့ဟောဒီနန္ဒတာပြည့်တူသားတွေဘုရားတော်ကပုံပြီးတော့စိတ်ဝင်စားအရှင်မြတ်သာသနာအရှင်မြတ်ဘောပုံပြီးတော့ကြည်ညိုလာအောင်ဖြစ်ခြင်းဖြစ်စီခြင်းနဲ့ပြီးတော့ရှောက်တာပါနဲ့သုံးတင်တဲ့အောင်ရှောက်တော်မြတ်စွာဘုရားကငါဘယ်တော့မှယဟန်တွေကိုတကူပြဖို့ဆိုတာကိုမတိုက်တွန်းဘူးလို့ပြန်လေးမေးချာအဲ့တော့မိကြတဲ့အခါမှာသုံးကြိမ်တောင်ထပ်တောင်းတော့မြတ်စွာဘုရားကပြောကဲကေဝဋ္ဌာကပြောတယ်အစွမ်းတကူဆိုတာသုံးမျိုးရှိတယ်တောတာမှာအစွမ်းတကူသုံးမျိုးရှိတယ်အစွမ်းတကူသုံးမျိုးကဘာလို့ဆိုရင်နံပါတ်1က AD နံပါတ်2ကအာဒိတနာနံပါတ်3ကအနုတာတိ AD ဆိုတာပုံစံအမျိုးမျိုးခံစားပြန်လာတယ်။အာရေတနာဆိုတာလူတယောက်ရဲ့စိတ်ကိုအတန်ဟောတာ။အနိတာတတိဆိုတာဘယ်လိုနေဘယ်လိုထိုင်ဘယ်တရားကိုကျင့်ဘယ်လိုလိုက်တာလဲဆိုပြီးတော့တုံတယ်ဆုံးမတာတဲ့အစွမ်းတကူသုံးမျိုး။လောကလူတွေကထင်းနေတာအမျိုးမျိုးလုံးပြတာတကူလို့ထင်တယ်။
ကြည့်ရသော်ပြရဲ့အတိတ်တွေမှာဆုံးမတာနဲ့တကူပဲဆုံးမပေါ်လာပေးတာဆုံးတကူလို့ပြောမှာအဲ့တော့အဋ္ဌိဒီအစွမ်းလေးတွေကိုပါဠိလိုကြတော့ပါတိဟာရိယမြန်မာစကားမှာတော့ဇာတိဟာလို့ဒီလိုသုံးနေရှိတယ်နော်ပြာတိဟာဆိုတဲ့စကားလုံးနဲ့ပါတိဟာရိယဆိုတဲ့စကားလုံးမြန်မာလိုကပါဠိနာမ်လိုက်ပြီးတော့ဗျာတိမှာဗျာတိမှာလည်းဒီလိုခေါ်တယ်အတိတ်ကကဘာလို့ဆိုပါတိဟာရိယစัจဉ္ဇဘက်တွေကိုတောင်းမှန်ဖယ်ရှားနိုင်တဲ့အစွမ်းပတ္တိကိုဒီလိုပြောတာနော်စัจဉ္ဇလာတဲ့အရာတွေကိုတောင်းမှန်ဖယ်ရှားဖြစ်နိုင်တဲ့အစွမ်းတကူကိုပါတိဟာရိယလို့ခေါ်တယ်မြန်မာလိုအစွမ်းတကူလို့ပဲဒီလိုမှတ်တာနော်စကလုံးရဲ့အတိတ်တွေကိုစัจဉ္ဇက်များလို့ပါတိဆိုတာစัจဉ္ဇက်များလို့ပတိဆိုတာစัจဉ္ဇက်အဲဒီစัจဉ္ဇက်ကိုဟာရိယဖယ်ရှားဖြစ်တာစัจဉ္ဇာလည်းအရာတွေကိုတွန်းလှန်ဖယ်ရှားဖြစ်နိုင်တဲ့အစွမ်းတတိကိုအစွမ်းတကူလို့ခေါ်ပါတယ်အဲဒီအစွမ်းတကူဟာ၃မျိုးရှိတယ်နံပါတ်၁က80ကိုယ်ကလည်းပြောရတယ်မဟုတ်လား AD လို့မဟဒီလို့ဆိုတာလေအစွမ်းတကူရေအဲ့ဒီ AD ဆိုတာလောက်ကြီးအောင်စွမ်းချမ်းလို့ဆိုတယ် AD တကူကမရှိဘူးလို့ရှိဘယ်လိုလုပ်ရလဲဆိုရင်တမချချင်းစင်တစ်ခုကိုပေါက်ပေါက်ရောကျင့်လိုက်ဆံ၄ဆင့်တော့ဆံ၅ဆင့်ရတဲ့အခါမှာဖန်ဆင်းနိုင်တဲ့ပညာရက်တစ်ခုကိုအဋ္ဌိလို့ခေါ်တယ်။ပါဠိစာပေလို့အဘိညာလို့ခေါ်တယ်။ထူးခြားတဲ့အဋ္ဌိဝိဒအဘိညာ။ဝိဒအမျိုးမျိုးရှိတယ်လို့ဒီဘုရားကလည်းဆိုပါလို့တရားထဲကနေပြီးတော့တရားတစ်ထောင်ဖြတ်ဖန်ဆင်းလို့ရတယ်။ရှင်းစုလဘမထေရကဓမ္မရကနေပြီးယဟန်တစ်ထောင်ဖြတ်ဖန်ဆင်းတာ။ဒီအစတော့အရှင်မောရှိကျောင်းရမရလို့မဟုတ်ဘူးရှင်စုလောကသူ့ရဲ့ကိုယ်ဝါးတွေတထောင်ခံစင်းပြထားတယ်ကုလောပေးလိုက်ပြီလေစုလပန်းကြီးပဲခေါ်တဘာနဲ့တဘာနဲ့တူအောင်လည်းခံစင်းပြတဘာကကံထမ်းထိုင်နေတယ်တဘာကတပည့်စီလဲနေတယ်တဘာကရေခတ်နေတယ်မေးလိုက်ရင်တော့စုလပန်းကြီးပဲခေါ်တံမြောက်ကို80ပါတိဟာရီယာ80အစွမ်းတကူလို့ခေါ်တယ်။ဒါကအဘိညာဉ်တကူလို့တော့ခံစားလို့ရတယ်နော်။တဘာတွေကနေပြီးတော့ရာထောင်ထိအောင်ခံစားလို့ရတယ်လို့ရာထောင်ကိုတခုတည်းဖြစ်အောင်လည်းချုပ်ပြီးတော့ယူလို့ရတယ်။ဘွားတွေပေါ်လာလည်းလုပ်လို့ရတယ်၊ဒုက္ခနဲ့ပျောက်သွားအောင်လည်းခံစားလို့ရတယ်။ကိုယ်မျက်စိအောင်မှာဘွားတွေပေါ်လာကျုပ်ကလည်းပြောင်းသွားနိုင်ဘုဘနိုင်ငံဒီဘက်နိုင်ငံကိုဒီလိုကမဟာဒရိုင်းကြီးဘုဘဖောက်ပြီးတော့ထွက်သွားတဲ့ဟာမျိုးပေါ့နော်ဘုဘနိုင်ငံဒီဘက်နိုင်ငံကိုလည်းဖောက်ထွက်သွားနိုင်အစွမ်းတကူဖြစ်စေတယ်ဒါရမကဘူးရေပေါ်မှာလမ်းလျှောက်ပြကောင်းကင်ပေါ်မှာညှက်လို့ပြန်ပြအစွမ်းတကူမျိုးတွေမြေထဲမှာရှိုးပြကောင်းကင်ဘုရားနားရည်မြေတွေကိုကင်ပြနားပေါ်မှာထိုင်ကြတယ်တက်ပြတော့မျိုးစုံတော့ဒါတွေကအစွမ်းတကူတွေပေါ့အဲ့ဒီအစွမ်းတကူတွေဖန်ဆင်းတဲ့အခါမှာလည်းစနစ်တကျသဘာဝကိုစန့်ကျင်ပြီးတော့လုပ်လို့မရဘူးသဘာဝအတိုင်းလုပ်လို့ရသဘာဝအတိုင်းလုပ်ရသဘာဝနဲ့ဆန့်ကျင်လို့ရှိရင်မအောင်မြင်ဘူးတကွာ။အစွမ်းတကူဆိုလို့လည်းလွတ်ချင်တာလို့မရဘူးနော်။ဒါကြောင့်လို့ supernatural power လို့ supernormal power nature လို့တော့ကြော်လို့မရဘူး။ nature ကိုကြော်လို့မရဘူးဆိုတာကြည့်။ရေရှိုးကျင်တယ်ဆိုလို့ရှိရင်ယေရှုကရှုလို့ရတယ်ဆိုအပေါင်းရှိမှရှုရတာအပေါင်းရှိရှုမြင်ဘူးလေ
ဲ့တော့မြေရှိုးကိုဖန်ဆင်းနေတယ်ဆိုဘယ်လိုတော့မလို့ဆိုရင်ပထမဆုံးကိုသွားမယ်မြေကြီးမှာလမ်းကြောင်းတစ်ခုပေးရတယ်တဘောမှာလိုင်ကူးကြီးဖြစ်အောင်အရင်ဖန်ဆင်းရပြီးတော့သွားလို့ရတယ်ကောင်းကင်ကိုလမ်းလျှောက်သွားခြင်းလည်းဆိုရင်ကောင်းကင်လေးပေါ်မှာလမ်းလျှောက်လို့မရဘူးတဘောကအဲ့တော့လမ်းလျှောက်ပြီးရအောင်ဘာလို့ရလို့ကောင်းကင်မှာလမ်းဖန်ဆင်းပထမဖန်ဆင်းရတယ်ဖန်ဆင်းပြီးတဲ့အခါမှာသူကလမ်းဆောင်လို့ရတယ်တဘာဝကိုဆက်ကြည့်ပြီးရောက်ရင်မအောင်မြင်ဘူးဒီတကောကဆိုတော့ဒေဝဆက်ကိုဝင်နေတဲ့တရားကြီးချားနေတဲ့ဟိုဘက်ကိုလှမ်းကြည့်ခြင်းနဲ့တော့ဘုံမြေကြီးရဲ့ကိုလှမ်းကြည့်ခြင်းဘယ်လိုလုပ်ရလဲမျက်စိရဲ့သဘောကမှောင်းနေမြင်ဘူးတာတကယ်ကြီးပဲရှိထို့တူပဲဒေဝဆက်ကူကလည်းမောင်နာကိုကြည့်နေရမောင်နာကိုကြည့်နေရလို့ကိုကြည့်ခြင်းနဲ့နေရာကိုအာလောကကတိုင်းဆိုတဲ့အနည်းအောင်ကတိုင်းကိုအရင်ဝင်စားရတယ်ဝင်စားပြီးတော့ကိုကြည့်တဲ့နေရာကိုမိထိုးတယ်လို့ပဲအနည်းအောင်နဲ့အရင်ထိုးပေးရအဲ့ဒီအနည်းအောင်ဖြတ်ကျက်ထားတဲ့နေရာကိုလည်းသူကမြင်လို့ရတယ်သူဖြတ်ကျက်ထားတဲ့ဧရိယာအတိုင်းတာတစ်ခုလည်းမြင်လို့ရတယ်အနေအောင်မရောက်တဲ့နေရာကြည့်လို့ရအောင်။ညပေါက်တဲ့ခီးသွားတဲ့အခါကျဓာတ်ကြီးလေးနဲ့ထိုးသွားကြတယ်မှာ။အဲ့ဒီတော့ဒေဝဆက်ကူလာတယ်။ရှင်ရမရှင်တန်ခါရခိတ္တဆိုတဲ့ကိုယ်ရင်းလေးကပါတဝဋ္ဌချင်းချင်းတကောမင်းကြီးရတယ်ဝိပဿနာချက်စင်ချက်ကျင့်ရတဲ့အောင်မြင်တဲ့ယဟန္တာဖြစ်သွားခொနည်းတဲ့သားကိုယ်လေးကသာသနာတော်ရဲ့အဆုံးအစကိုပြကြံတာသူတော်လည်းဆရာကပြနေမကြဆိုတဲ့အတိုင်းဘယ်လိုတော့မယ်ဆိုတဲ့နေစနစ်ကိုသူကမတင်နိုင်တဲ့တောင်းတဲ့အတိုင်းယုတ်နဲ့တက်သွားပြီးတော့တရားမင်းကြီးရဲ့ဝိဇ္ဇန္တာပြတ်တက်ခြင်းကိုခြေအောင်နဲ့တော့ပြီးညက်ပြီးကျုပ်ရမ်းနေနော်စနစ်တကျမဟုတ်ဘဲနဲ့သွားလို့ကလုံးဝဟုတ်လို့ရတကူတော့ရှိတယ်ထုတ်ရကျုပ်နေရာတော့မှအဆက်တော်ကြီးပြန်လာသူ့ဆရာကြီးနေတဲ့အခါသူ့ဆရာကဥပမာလေးတစ်ခုနဲ့ပြောလိုက်တယ်အဲ့ဒီဥပမာလေးပြောလိုက်တဲ့အခါမှာသူတဘောပေါက်သွားလို့တစ်ခါပြန်သွားပြီးတော့လှုပ်ဖို့ကြိုးစားအဲ့တော့ဘယ်လိုလုပ်ရမလဲဆိုရင်ကျွန်တော်ကြီးမားတဲ့အရာဝတ္ထုတစ်ခုကြီးကိုထုတ်ရှားစေချင်လို့ရှိရင်ဘာလုပ်ရမလဲဆိုရင်သူ့ရဲ့ foundation ကြီးတစ်ခုလုံးကိုရေးအဖြစ်ဖန်ဆင်းရအောင်ပဲဒါမှရေးပြင်ပေါ်ရောက်နေတဲ့အရာကလောလောကူကူနဲ့ထုတ်လို့ရတယ်အဲ့တော့ဟုတ်တယ်ရေးပြင်ပေါ်မှာရှိတဲ့ block ကြီးတဲ့ဒီပေါ်ကြီးကိုထုတ်လို့ရတယ်ကုန်းပေါ်မှာဆိုထုတ်လို့ရတယ်ဒါကြောင့်လို့တရားမင်းကြီးရဲ့ဝိဇ္ဇန္တနတ်ပြတ်တဲ့အောက်ခြေလေးကိုရေးဖြစ်ဖန်ဆင်းရအောင်လေအာဘောကတဲ့ဝိဇ္ဇာမျိုးဖန်ဆင်းရတယ်အဲ့ဒီကြားမှာအတာလေးလှုပ်တာလောလောကူကူနဲ့လှုပ်တယ်ဒါပါပြောတာလို့ဆိုဘာလို့လဲ system နဲ့လောက်အောင်လို့ဆိုတယ်တကူဆိုလည်းစနစ်တကျမလုပ်ရင်မအောင်မြင်ဘူးပေါ့အဲ့ဒီလိုပြတဲ့တကူတွေမှန်တယ်များ80ပါတီဟာရီယာကိုခေါ်ပါလေ။အဲ့ဒီအစောကိုရီယာမရှိဘူးမဟုတ်ရှိတယ်။အဲ့ဒီနည်းနဲ့သာသနာပြည့်မယ်ဆိုရင်မဖြစ်နိုင်လို့လက်ဆော။ဒီကောင်းကြီးရဲ့ယန္တဝါကအခုယေရှုမိုးပြန်တကိုးဆံနေတဲ့လုတ်ပြန်။ဒီဘက်ကဂျုံမလား။ယုံကြည်မှုတရားစွာအကြီးတဲ့ပုဂ္ဂိုလ်တွေကလက်ခံတယ်ပို့တဘူးကြီးလိုက်တယ်ဘူးကြီးလိုက်တာဆိုပြီးတော့တိတ်တအံ့တော့ဖြစ်ချင်ဘူးခုကမှလည်းရှိရတယ်အစောတကူလေးတစ်ခုလုံးပြလိုက်လို့ရှိရင်ထင်ကြီးတော့တာအကုန်ဘုန်းကြီးတွေလည်းငါ့အမြင်မှုတဲ့ဆရာကြီးတွေကရေကဆန်းနေနေဆိုခန္ဓာကလေးရေကနေလက်ခံတယ်အဲဒီရေခံခွက်ကလေးနဲ့မှမရောက်လို့ဆိုရင်ဓာတ်လုံးကလေးတွေလက်ဖက်တွေဘယ်ရောက်မှာလဲ
င်ခဲ့ပါတယ်ဟာဒီကဓာတ်လုံးလေးရောက်လာလက်ခွက်လေးရောက်လာဘုကသိတ်ထင်ကြီးသွားတာနော်သိတ်ထင်ကြီးဓာတ်လုံးလေးလက်ခွက်လေးဘာမှမကြဲရောက်လာတယ်ခရောဘဲထိုးထားတဲ့ဓာတ်လုံးလေးရောက်လာသိတ်ထင်ကြီးရတယ်ဘယ်ရောက်လာအဲ့ဒီလိုဟာမျိုးလေးကသာမန်ပုဂ္ဂိုလ်လေးကိုစီယုံလို့ရတယ်တဲ့ယုံကြည်မှုမရှိတဲ့ပုဂ္ဂိုလ်တွေကစီယုံလို့ရတာเนาะအဲ့တော့ဒီအစွမ်းတကူကြီးပြပြီးသာသနာပြုတယ်ဆိုရင်ဒီစနစ်မှာအဲ့ဒီဆရာကြီးကဘုရားမင်းရူတာချောင်းမှတ်တဲ့ဆရာကြီးဆိုဘုန်းကြီးတို့လည်းယဉ်ကြီးပါတယ်ဆရာကြီးမရှိကိုယ်တော်နဲ့တပည့်တော်ကလူစုရတာတဲ့ဒါလေးပြပြီးလူစုရတာဒါကဖျားတယ်လို့ရတာတဲ့လူတွေကဒီလူစုမှလူတော်ပါတာလို့ဆိုတာဘူးအတူဆိုရင်ကဒါလေးတူပြောဒီလိုလေးပြလိုက်လို့ရှိရင်ကျန်တဲ့လူတွေဟာအကုန်လုံးရပြီလို့ထင်ပြီးတော့ဒီတကူအာနာပါဝါနာလိုက်တော်ပြီးတော့တကူရချင်တာနဲ့တကောက်ကောက်လိုက်ဒီကောင်မျိုးတွေအများကြီးပဲရှိတယ်နော်။ဒါပေမဲ့ကြီးတဲ့ပုံပြီးဘာလုပ်ပေးနိုင်လဲဘာလို့လဲ။မရှိမှုရှိတယ်ဒီလိုအရှိတိုင်းလည်းလုပ်ပေးလို့ရတာမဟုတ်ဘူးတဲ့။သူတို့လူတွေကအဲ့ဒီဒီကောအာနာပါဝါနာကိုလိုက်ကြအစောကကြီးတဲ့ဒီလေးပဲဘာဖြစ်တော့နိုင်လဲဘာဖြစ်တော့နိုင်လဲဆိုအဖြစ်မျိုးတွေရောက်လာတတ်တယ်တဲ့။အဲ့အဲ့ဒီနည်းနဲ့သာသနာပြုလို့ရှိရင်လည်းမြတ်စွာဘုရားမမှန်ဘူးဘာဖြစ်လို့လဲဆိုလို့ရှိရင်အဲ့ဒီကိုအာနာပြပြီးတော့ပါဝါတွေကိုပြပြီးတော့စီယုံတယ်ဆိုလို့ရှိရင်ယုံကြည်တဲ့လူစုကနတ်ကနိုင်လာပြီမဲ့လို့မယုံကြည်တဲ့လူစုကဘာကြောင့်မလို့ဆိုရင်ဒါတွေကမြင့်တဲ့တွေပါလို့ပြောပါကန္တရီဝိဇ္ဇာဆိုတဲ့တတ်ပညာတစ်ခုရှိအိန္ဒိယတောင်ပိုင်းမှာတတိယနဲ့အိန္ဒိယတောင်ပိုင်းမှာရှိတဲ့ကန္တာရဆိုတဲ့ယတိကသူကရင်ထိတဲ့မျိုးကိုအထုံးရင်းကနေပြီးမန္တရတတ်ပညာတစ်ခုဝိဇ္ဇာတတ်ပညာတစ်ခုသူတတ်တာအဲ့ဒီတတ်ပညာတစ်ခုကတော်တော်လေးဆွမ်းဆောင်မှုလူတွေအောင်အောင်လုပ်ပြီးနိုင်မှုတွေရှိတယ်ပေါ့အဲ့ဒီတပညာကိုခန္ဓာရီမြန်မာပြည်မှာလည်းခန္ဓာရီဝိဇ္ဇာလိုက်ဆိုပြီးတော့လိုက်နေတဲ့လူတွေရှိတယ်။ရှိတယ်။ယေရှုဘုရားနဲ့တဲ့တော်ခန္ဓာရီကပြိလင်ကြဝိဇ္ဇာဆိုတဲ့မထေရကြီးကဘုရားဘာသာမဖြစ်ခင်ကသူကသုမခန္ဓာရီကြီးဝိဇ္ဇာရှိတယ်။ခုခေတ်ကမ္ဘာကဘောတော့เนาะဘုရားသူတော်စိတ်ကိုသိတယ်ကောင်းကင်ပြန်နိုင်တယ်ဟော။သူလက်ပြပြနိုင်တယ်ကောင်းနောက်ဆုံးရသော်ပြားနဲ့ရသော်ပြားကြွလာတဲ့အခါကျတော့သူ့တတ်ပညာနဲ့ဘာမှလုပ်လို့မရတာ။ဘာမှတော့လုပ်မရတဲ့အခါကျတော့သူ့ရဲ့အစွမ်းတကူကြီးတဲ့ဖခင်ရောက်လာလို့သူ့ရဲ့တကူတွေမစွမ်းတော့ဘူး။ဖခင်စီကနေပြီးတော့နှီးခံပြီးတော့အစွမ်းရှိတဲ့ဝိဇ္ဇာအခြေအနေကိုကျင့်တယ်ဆိုပြီးတော့ဖခင်စီရပါတယ်။ရသော်ပြားကကမ္မထံပေးလိုက်တဲ့အခါမှာယဟန်ကဖြစ်တယ်ကျမ်းနာဖြစ်တဲ့အခါဒီခန္ဓာရင်းဝိဇ္ဇာအတက်တယ်ဘာမှမဟုတ်ဘူးဆိုတာသိသွားတယ်เนาะဘာမှမဟုတ်ဘူးဆိုတာခန္ဓာရင်းဝိဇ္ဇာတက်ပြီးတော့ကိုယ်စိတ်ကြီးကိုပူဖြူစင်အောင်မထားနိုင်လို့ရှိရင်လောဘတွေဖြစ်မယ်ဒေါသတွေဖြစ်မယ်တင်းရင်တန်တရားတွေမလဲအောင်လေဒုက္ခဒုက္ခတွေလောက်ရောက်အောင်မယ်မရတဲ့ဘုအစောတကုန်ကြီးပြီးပြီးတော့မောထံလို့ရေးချအောင်မယ်เนาะအေးကဲရလို့ဒီခန္ဓာရိဝိဇ္ဇာဆိုတဲ့အတတ်ရှိတယ်အဲ့ဒီအတတ်ပညာတွေပါလို့မယုံကြည်တဲ့လူကဘယ်လိုပဲစီယုံစီယုံမယုံကြည်တဲ့လူကနောကိအတတ်ပညာမြင့်တဲ့ပညာတွေပါဆိုပြီးတော့စီယုံလို့ရမှာမဟုတ်ဘူးလေဒါကြောင့်မို့အဲ့ဒီဆိုတဲ့ဒီအစွမ်းတကူပြပြီးတော့သာသနာပြုတာမမှန်ဘူးလို့ပြောတယ်မြတ်စွာဘုရားကဘုခွင့်ပြုတယ်အဲ့ဒါကြောင့်ခွင့်တချို့ကထင်အောင်ထင်နေတယ်။တကုန်းမျိုးလုံးပြရင်တော့အကုန်လုံးဘဝပါတာလေးဖြစ်သွားလိမ့်မယ်။
ဆိုတော့ဉာဏ်မချင်နိုင်ဘူးတဲ့ဟာနော်သူရဲ့တရားစိတ်ဆိုဖြစ်မလာနိုင်တရားစတရားအစစ်ကိုမရနိုင်ကံကံရဲ့အကျိုးကိုယုံကြည်နာတဲ့တရားမရသူ့ပေါ်ယုံကြည်နာတဲ့တရားတော့ဖြစ်ကောင်းခြင်းပေါ့တကုအာနာပါဝါကိုယုံကြည်နာတာမျိုးတော့ဖြစ်နေတာပေါ့ကံကံရဲ့အကျိုးကိုယုံကြည်ပြီးတကယ်အနှစ်သာရကိုရအောင်အားထုတ်လို့လည်းစိတ်ရှိမှာပေါ့ထိုတကုကိုမြည်ပြီးတော့အသုံးချနေတဲ့စိတ်တွေတော့ပေါ်အောင်ပေါ်လာတယ်ဒါကြောင့်မလို့80ပါတိဟာရိယလို့ခေါ်တဲ့ဒီအစွမ်းတကုနဲ့သာသနာပြည့်တဲ့နေရာမှာမှန်လို့လို့ပြောဆိုတယ်နောက်တစ်ခုကအာဝေဒနာပါဠိဟာရ။အာဝေဒနာဆိုတာလူတယောက်ရဲ့အတွေးကိုခေါ်ထုတ်တယ်။ကိုယ့်ကမှလည်းရှိပါလေ။အာဩဇေယလည်းပေါ့။ဒီချိုးဝိဇာတိုင်းတိုင်းတဲ့ပုဂ္ဂိုလ်ရဲ့ဘာဖြစ်ငါစီဘာကိစ္စနာတာမဟုတ်လားဆိုတာဂျူပြောနေဂျူတိ။အာဒီကောတဲ့ကိုအာဩတော့ဒါနဲ့ကျုံပြောကျူတိနိုင်တာပဲရှိတယ်သူဘာလို့ပြိနေဘာလို့ပြိနေဘာလို့ပြိနေသူကဘယ်လိုချင်လဲဒီလိုလေးကျူတိတယ်ဆိုရင်သူအကုန်လုံးပြိနေတယ်လို့သူကယုံသွားပြန်တယ်ဘာမှလုပ်ပြိနေတာဆိုတာမရှိဘူးဘုရားကတော့လူတယောက်ကိုယ်ကံကြမ္မာနဲ့ကိုယ်ဒါလေးကိုအကုန်လုံးပြင်လို့ရတာမဟုတ်ဘူး။ကာကာကြီးကျုပ်ယုံကြည်ရောဒီကောအနာကယုံကြည်။အေးအာရိတနာပါဠိဟာရဆိုမြေဘာတွေတွေးနေတာမဟုတ်လား။နတ်စီတာနာမြေဘာကိစ္စနဲ့လာတာမဟုတ်လား။မြေပြီးတော့ဘာဖြစ်မှာလဲ။မြေနားမှာဘာတွေစိတ်ကူးနေမြေဘယ်သူနဲ့ဘာတွေတွေ့တာ။ခေါင်းကြီးတို့စကားမှာလည်းဘိုးတော်တယောက်ရှိတယ်။အေးသူစီလာလို့ရှိရင်သူကကျွတ်တဲ့ပြည့်တော့ဆရာကလေးနဲ့ရေးလိုက်တယ်အဲ့ဒီလူတစ်ခါမှသူမတိဘူးပြိမဲ့တယ်ဘယ်တစ်ခုမှဘယ်ပြည့်ဘယ်လမ်းဘယ်ရက်မှမွေးတာမဟုတ်လားဆိုတာကျွတ်တဲ့ပြည့်တော့သူ့ရဲ့ဒီဘာတဲ့ဒီဒေတော့ဘာမွေးပြီးရက်ဆွဲလို့ပြောပြတယ်ဒါသူ့ရဲ့အဆွမ်းတတိပြည့်တစ်ခုမရှိဘူးမဟုတ်ရှိဒါပဲတိတယ်ဟိုပဲမတိအဲ့ဒါလေးနဲ့အချင်းကြီးပြီးတော့နောက်ဆုံးရတော့စိတ်လဲစိတ်တွေပါသွား၊ရွှေတွေပါသွား၊ဘာတွေပါသွားလဲ၊ပါသွားတဲ့ဘာတွေအများကြီး။ဘာလို့လဲဆိုတော့လူတွေကအပေါ်ယံလေးနောက်ပဲယုံကြည်ကြတာအများကြီး။အတွေ့အနှစ်သာရတိတ်ပြီးတိ။အဲ့ဒါအာရိတနာပါဠိဟာရရဆရာအာရထ။လူရဲ့စိတ်ကိုသူတို့သိနိုင်တယ်၊သိတယ်ဆိုတာကတကယ်ထူးခြားတဲ့စေတောပရိယအဘိညာဉ်မျိုးနဲ့တိရမောဘူးတချို့ကြတော့ဗာနဲ့တိရလို့ဆိုရင်သူတို့မွေးထားတဲ့မမြင်ရတဲ့တ ত্ত্ব ဝါတွေရှိတတ်တယ်အဲ့ဒီမမြင်ရတဲ့တ ত্ত্ব ဝါတွေကနေအစဉ်ပြောနေမမြင်ရတဲ့တ ত্ত্ব ဝါတွေကအစဉ်ပြောတခါပြောတဲ့ကြားလို့သေးတယ်တလုံးပြီးတာလို့လက်ဖက်ပြီးတာလို့ဘာလို့ဆိုတာတလုံးတွေလက်ဖက်တနည်းအားမှာထိုးပြီးတော့တေချာစထားမရှိတဲ့နေရာပြေးလို့မရရှိတဲ့ဆက်ယူပေးယူတဲ့ဒီမှာကိုယ်မမြင်ရတဲ့လူချက်တိုင်းလို့လက်ထဲရောက်လာတဲ့အခါကျတော့မြင်ရဒီတိုင်းပဲဒီတိုင်းတော့ဆောင်းတာပါပဲဘာဖြစ်ဘာဖြစ်တော့ဒီအစိတ်ဒီစိတ်မှာတကယ်ကိုစွမ်းတတ်ပြီးရှိတယ်ဆိုတော့ထင်သွားတယ်ထင်သွားတဲ့အခါဒါလေးအာကိုပြီးတော့နေပြီးတဲ့ကြောင့်ဉာဏ်နဲ့အစွမ်းစားနေပြီးမှအားလဲတာမရှိတော့ကိုလိုအောင်ရဲ့ကုသိုလ်တွေမိသွားတယ်ကိုယ့်ရဲ့စွမ်းတတ်တွေအကုန်လုံးသုံးချတော့ဒီမှာဘာဖြစ်တယ်ရုပ်သိမ်းဖြစ်သွားအစွမ်းတော့နာလိုက်တယ်ရုပ်သိမ်းဖြစ်သွားခွန်ကြီးရဲ့ကိုယ်တိုင်းကိုပဲဒီဇက်ပတ်တဲ့အာယံဂျောယောဂစပြီးတော့ဖြစ်ခါစားဒီကမာယီတူကအမရတရာတရားတော်အဲ့ဒီဆရာကိုပြန်ပြီးယောဂကြောက်စိတ်ချင်တယ်တန်တဲ့ခုလက်နဲ့ခုပေါ်အဲဘုန်းကြီးတော်လည်းယုံနာမယုံနာသာထားတဲ့ခုချင်းခု
ဆိုတသိန်းဝယ်ပြီးရတယ်။ဒါနဲ့အဲ့ဒီကမှရရဲ့ရောတသိန်းဝယ်ပြီးပြီးတော့ကြောက်တယ်။အဲ့ဒီဆရာကစကားပြန်လို့ပြောနိုင်တယ်။ဘိုးတော်ပေါ့။အားပြောပြရလို့ဆိုတော့သူ့မှာစကားပြန်ပါတယ်။သူ့အတန်လေးထည့်ပါပြောတယ်ဆိုတော့စကားပြန်တဲ့လူကပြန်လာ။အဲသူပြောတာကဘယ်ကြောင့်လဲမှာတေယောကလာလုထားတယ်တဲ့ဘယ်ကြောင့်လဲမှာတစ်ခုထက်တာအဲ့ဒါကိုထုတ်လိုက်ပြောက်ပါတော့ပေါ့ကဲကောင်းပြီပဇာဟာလာထွေးကံလေးတလုံးယူပဇာဟာအာရောင်ကိုတူကလေးနဲ့ကန့်တဲ့ခါကျတော့အာရောင်ကိုတူနဲ့တလိတော့အညာညာတော့ဒါကဘာဝပဲအဲ့ဒီအညာလေးပေါ်တဲ့ကအန်ချလိုက်အန်ချလိုက်ဆိုတော့အနာအန်ချလိုက်တာပဲဘာထွေးလို့ဆိုထွေးကံထဲမှာဝါကချီချီတွေ့ဝါအမြင်အမြင်လေးတွေထွေးတွေ့တို့တော့ဘုန်းကြီးကတတိထားနေတာဆိုနတ်ဆက်ဖြစ်ချက်မှာမဟုတ်ဘူးတည်းလေကြောင့်တဲ့ကနေထွက်သွားရမယ်ဆိုတော့အထောမယ်သူတို့လည်းလည်းဒီနေ့ထွေးကံထဲမှာရောက်တော့ဘယ်ရောက်လာတာတော့သိလိုက်သူတို့ကောလည်းယုံကြည်စိတ်သိချင်တာမဟုတ်ဘူးအဲ့တော့ထွေးကံထဲရောက်တော့တာဟုတ်တယ်ဒါပေမဲ့မလေးကျွန်တော်ကထွက်တာမဟုတ်ဘူးတကြည့်လိုက်တဲ့ကအဲ့ဒီဝါပတ်လေးကိုကြည့်ပြီးတော့ဒါလေးကအသေးကိုစူးသွားရင်ခုလိုမရတော့ဘူးပေါ့လေဒါလေးကဒါသူတို့ရဲ့စကားလုံးလေးတွေပေါ့အဲ့ဒီကဘာကိုတွေ့နောက်ကျဘာလုပ်လို့ဆိုတော့ဓမ္မလေးတစ်လုံးပြီးတော့ဒီနေ့ဒီဖရာဆင်မှာပဲတင်ထားလိုက်တာချိန်လေးလာအောင်ပြီးပါသူတက်တာတွေမှာဘာပါလာတော့ဆိုတော့ပိုးချီတွေတစ်ခုပါချီနေကြီးတစ်ခုပါအဲ့ဒီချီတွေကိုတပတ်ရှင်လေးထုံးပြီးတယ်ခါလိုက်တဲ့အခါကျတော့လက်ဖက်လေးတွေဖြစ်တယ်ဒါကတော့တကယ်ပြတ်တယ်ရှင်းရှင်းလေးတွေထားလက်မြက်ဒီလက်ဖွဲ့လေးတွေဖြစ်သွားတယ်ကျိုးလေးတွေနဲ့လက်ဖွဲ့လေးနောက်တစ်ခါထပ်ခါလိုက်တဲ့အခါကျတော့လက်ဖွဲ့လေးတွေကအယောင်ပြောင်းတော့တဲ့ဝါယောင်လေးအဲ့ဒီဝါယောင်လက်ဖွဲ့ကအစိတ်ဘုန်းကြီးအတွက် special ပေးထားတယ်တခါမှမတော့အောင်ဒီတိုင်းနဲ့တင်ထားအခုရှင်းသေးလားမသိဘူးကျွေးတဲ့လူကြီးဆိုကျန်တဲ့လူတွေကိုတော့လက်ဖွဲ့တစ်ကောင်းတစ်ကောင်းကိုအဆန်အစိတ်စီနဲ့ရောင်းတော့တော်တော်လေးရောက်တော့တာကြည့်တယ်အဲ့ဒီဒီလေးဘာရအောင်တော့သိဘုန်းကြီးကဘာမရအောင်ယောဂလည်းဒီတိုင်းဒီတိုင်းပါအစွမ်းစားလေးတစ်ခုပဲပြတ်နိုင်တာမပြတ်နိုင်ဘူးတော့ပြတ်သူပြတ်အဲ့ဒီအစွမ်းစားလေးတစ်ခုပေါ်မှာယုံကြည်လိုက်လို့ရှိရင်ကျန်တဲ့လေးကအကုန်လုံးကွာယုံကြည်သွားလူတွေမှာအဲ့ဒါဖြစ်ဒါစာမေးလို့ပြောတာဒီဒီအဋ္ဌိပါဠိဟာလေးကအာရိတနာပါဠိဟာလေးရတယ်ပတ်သက်ပြီးဒီနောက်ကိုလိုက်နေရင်ဘာဖြစ်မှာလဲဘာမှဖြစ်ဒါတိတ်ချာဘာမှမဖြစ်ဒါရင်သူဆိုရင်တတိမရှိလို့ဆိုရှိပါရှိတဲ့တော့ရှိတယ်ဒါပေမဲ့ကိုယ်တတိမျိုးသူတတိပဲကိုယ်ရင်းတတိမျိုးရခြင်းကိုယ့်အောင်ခြင်းဒါဝိရိယမေ့မေ့ရမှာနောက်ဒီမေ့လို့ဆိုလို့ရှိတယ်ဖုန်းကြီးတို့ပြည့်တဲ့ဘာသာရေးဘာသာမှားတယ်ဘာသာသူရှင်များတယ်ပြီးတော့မေတ္တာလေးပို့ပေးပါဗျာမေတ္တာလေးဖုန်းကြီးတို့စာလဲပါတော့မေတ္တာဆိုတာကိုယ်တိုင်ပွားမှမေတ္တာအကျိုးခံစားရတာသူများကပို့ပေးတဲ့မေတ္တာနဲ့အကျိုးခံစားရတယ်လို့ကြားဖို့ယေရှုဗျာဟောတာကမေတ္တာအကျိုး၁၁မျိုးလို့ဆိုတာကိုယ်တိုင်ပွားများအထုပ်ပြီးကိုယ်နှလုံးသားနဲ့မေတ္တာရောက်ပါအဲ့ဒီမေတ္တာအကျိုးပြုတာသူများကပို့ပေးတဲ့မေတ္တာလေးကအကျိုးပြုတယ်လို့ဒီလိုဟောတာအကျိုးမရှိဘူးပြောတာမဟုတ်ဘူးရှိတယ်တလားတော့ရှိတယ်သူများစီကတောင်းလို့လည်းဆိုနည်းနည်းပဲရမှာပေါ့အဲ့တော့ကိုယ်ကိုယ်တိုင်ပွားရမှာလို့မေ့နေပြီးတော့အရှင်ဘုရားမေတ္တာလေးပို့ပေးပါဘုရားဆိုတော့ဘယ်လောက်ရမှာလို့ဘယ်လောက်မှမရနော်မေတ္တာတော်တော်ကြီးကြီးကျယ်ကျယ်ပို့ပေးတာမှပဲကိုယ်နှလုံးသားထဲကပူးနေပူးနေမှာပဲဒီလိုမှမေတ္တာပေးရ
မေတ္တာပို့တဲ့ပုဂ္ဂိုလ်ရဲ့အရှိန်အဝါကြောင့်ပါဝင်ခြင်းရက်ခတ်မှုမရှိဘူးလားရှိပါတယ်။ဥပမာပြန်တော်လိုက်မှနေမေတ္တာဘာဝနာပွားနေတယ်ဆိုလို့ရှိရင်ဟိုတရိစ္ဆာန်တွေကတကောင်းတကောင်းမညှင်းဆဲကြဘူးအေးချမ်းချမ်းဖြစ်သွားကြတယ်အနိုင်မကျင့်ကြဘူးဒီလိုအကျိုးသက်ရောက်မှုတွေဖြစ်ဒါကဥပနိဒေယပစ္စည်းကိုခေါ်ပါဝင်ခြင်းရက်ခတ်မှုသူကလည်းဘုန်းကြီးကြောင်းတဲ့ကြောင်းနဲ့ရောက်သွားတယ်။အကြောင်းကြီးကလည်းတာတာရံတန်ဃာတွေကလည်းမြင်ရတဲ့အခါမစိတ်ချမ်းသာချီးမြှောက်သွားတယ်။ဒီလိုဟာမျိုးဒီလိုဟာမျိုးဖြစ်တာပြော။သူကလည်းတရားပစ္စည်းတာရံလာပါတဲ့နေရာရောက်ရင်လူစိတ်ကတမျိုးနဲ့ရှုပ်ထွေးပွေပန်းနေတဲ့နေရာရောက်တဲ့လူစိတ်ကတမျိုးဒါကပဝန်းကျင်ရဲ့ခံမှုကိုခေါ်တာ။ဒါဥပါဒိတရားပစ္စည်းအစွမ်းတကုံးဆိုတာမရှိဘူးမဟုတ်ဘူးမရှိဘူးလို့ပြောလို့ရတော့ရှိတယ်အဲ့ဒီအစွမ်းတကုံးကကိုယ်နဲ့ဆိုင်မှာဆိုင်နော်ကိုယ်တည်းအကျိုးဖြစ်ချင်တာဖြစ်တယ်အပေါ်ရာလေးလားအကျိုးဖြစ်ဘယ်ရာလေးဖြစ်အစွမ်းတကုံးကမရှိဘူးတော့မဟုတ်ရှိတယ်စွမ်းတကုံးမရှိဘူးဆိုပြီးတော့ဟုတ်လားငုံချရတဲ့အိမ်ကသွားဆိုင်ငုံချမှာပေါ့တာဒါသူ့အစွမ်းတကုံးပဲလေအစစ်ဖြစ်တဲ့အစာတော်စာအစစ်နဲ့မှာတော့ဒါဒီတိပင်ကြီး organism non organism တွေကမှပဲဒီအစာလို့ဆိုတာရှိတာကြည့်ပဲကောမရှိဘူးရှိတော်တော်ဒီအစာတကောတွေကကိုယ့်အတွက်ဘာသုံးချင်ဟာသုံးချင်ပြန်ဒါတွေကိုယုံကြည်ပြီးလိုက်လို့ရှိရင်တော့ကြည့်သုံးချင်ဒါကြောင့်မြတ်စွာဘုရားကအာတေသနာပါဋိဟာရယမြင်ပါရင်တွေးနေတာမဟုတ်လားဆိုပြီးတော့ဒီဤစနစ်ဒီကိုအတော့ချပြီးသာသနာပြုမယ်ဆိုရင်မအောင်မြင်ပါဘူးတဲ့။ဘာဖြစ်လို့လဲဆိုရင်ယုံတဲ့လူရှိတယ်ယုံတဲ့လူရှိတယ်။မယုံတဲ့လူကိုတော့စီယုံမပြန်ဘူးတဲ့ခါလေး။ဘာဖြစ်လို့လဲဆိုရင်မနိကာဝိဇ္ဇာလို့ခေါ်တယ်။စိတ်ဓာတ်မနိဆိုတဲ့အတ္တပညာတစ်ခုရှိတယ်။လူရဲ့စိတ်ကိုအတ္တသိနိုင်တယ်။အဲ့ဒီစိတ်ဓာတ်မနိဝိဇ္ဇာလူစိတ်သိတာ။သိတာကသိတာတော့သူဘာမှလုပ်မရဘူးလေ။ကြည့်တဲ့ပုံကစမ်းတဲ့ရရှိပါအဲဒီဒီလိုအစွမ်းတွေထက်တဲ့ခုကလူပြောရင်ဘိုးတော်ဆရာကြီးတစ်ပါးတော့ဘုန်းကြီးတို့လောလောလောလိုက်သွားတာရှိလိုက်တယ်ဆိုတာဟိုဆရာကြီးတစ်ပါးအနေနဲ့ရှင်ကြည်လုံးမဟုတ်ဆရာကြီးကိုဝေယဝစာပြုတဲ့အနေနဲ့လိုက်သွားရင်ဘုန်းကြီးလောလောပြန်ပြောပြတယ်ဆရာကြီးအကျိုးဆန်းတဲ့လုပ်ရတယ်ခေါနာဖန်တို့ထဲမှာဓာတ်လုံးရောက်နေတာလက်ပတ်ရောက်နေတာမမြင်ရတဲ့ဖြတ်ခံတဲ့ပေါ်လာတာလို့ဒါတွေကိုကြည့်ပြီးဘုန်းကြီးတော်တော်စိတ်ထဲမှာစဉ်းစားတယ်ဆရာကြီးရဲ့မျက်တည့်တွေလောက်လာထမရဲ့အဲ့ဒါကိုတွေးကြည့်ရင်တော့ဆရာကြီးရဲ့စိတ်အကျံတိတ်သွားဘာပြောလို့ရှိဘုန်းကြီးလေးဘုန်းကြီးလေးတဲ့မယုံမရှိနဲ့ဗျာလောကီကအကုန်လုံးလိုရတယ်လို့ပြောတာဒါလောကီနဲ့လို့ပုံမှန်တည်းပြောရတာအဲ့ဆယ်ပဲဗျာကျွတ်တော့ကလည်းဒါလေးထုတ်ပြီးတော့လူစုရတာပါတဲ့ခင်ဗျားတို့ပရိယပฏิပတ်အလုပ်တွေမှာတကယ်သာသနာပြုပါဆရာကြီးရဲ့အဲ့လိုမျိုးရှိဒါအမတန်ယောဂအဲ့ဆရာတော်ကြီးကျတော့ဘုရားတည်ခြင်းတော်ကိုပြတယ်ဘုရားတည်ခြင်းတော်ဒီလိုလေးမှမပြလို့ရှိရင်ဒီမလာဘူးပြတယ်ဒါလူလာလို့ရတာပေါ့ဒါမှမဟုတ်အဲ့တော့ဒီလိုလုပ်လို့သူ့ကိုဘုရားကြောက်လို့ဆိုတော့ရရပြုကြတယ်တန်းကြတယ်ပြုတန်းသူ့ကိုရပြုတန်းတာသူ့ကိုရသို့တော့ခဏလောဘနဲ့ပြုလို့ရှိရင်မဟုတ်ဘူးတရားကုသိုလ်ကညံ့တော့တယ်စီစဉ်ဥဒရီတုံးမယ်ငါဒီလိုလူလမ်းကြီးပဲကြောင့်ငါမားနေမယ်ငါစီးပွားဥစားတွေတုံးအောင်လုပ်ပြီးနိုင်နေမယ်လို့အဲ့ဒီလိုယုံကြည်ရင်တော့ဒါဖြစ်ချင်မှာဖြစ်တာပေါ့ကို့အတိတ်ကံကရှိနေနဲ့ဖြစ်တာဆိုတော့တရားတော်ရဲ့ပြိတ္တာဆွေးနွေးပြီးတဲ့အခါမှာအိဘေကူရန်ဖြစ်တဲ့ကျွတ်တန်းဝင်လို့ပါတယ်လို့စူပန်လာခဲ့တဲ့ပုဂ္ဂိုလ်များကိုသစ္စာမြတ်တဲ့ကိုယ်တော်မြတ်ကလည်းရတော့ဆန့်တန်းပြီးတော့အိဘိက္ခုကိုခေါ်လိုက်တာနဲ့တည်းနဲ့လူအကျဉ်းပြောက်ပြီးရဟန်းတွေရောက်သွားတယ်။
တယ်မြတ်စွာဘုရားကသူ့ကိုယ်တိုင်ကိုအဲ့လိုခေါ်ပြီးလို့ရတာဆိုမရဘူးခေါ်တယ်ကစုပန်ရဲ့ပုဂ္ဂိုလ်ကလည်းမြတ်စွာဘုရားအဲ့လိုခေါ်တယ်စုမပန်ရဲ့ပုဂ္ဂိုလ်တွေကိုအဲ့ဒီကိုခေါ်မသေးဘူးမပေးဘူးဆရာဘုရားဆိုလိုတာကသူ့ကံနဲ့သူ့ကံကိုပွင့်တော်မြတ်စွာဘုရားလုပ်ပေးတာပဲရှိတယ်တမန်တော်ကြီးပြောတယ်ဘုရားကဒီဘုရားကမှသင်ပြလိုက်တယ်လို့ထင်ကောင်းထင်လိမ့်မယ်အဲ့ဒါလည်းမဟုတ်ဘူး။ကံအကျိုးပေးခွင့်ရအောင်မြတ်စွာဘုရားဖွင့်ပေးတာရှိတယ်။အကျိုးပေးလိုက်တာကဘုရားပေးတာဆိုသူ့ကံကပေးတာ။သူ့ကံကမပါလို့ဆိုလို့ရှိရင်ဘာလို့ပြန်မပြန်ဘူး။တရားမင်းကတော့မလို့မရဘူး။သူသားကိုချစ်တဲ့တရားမင်းကဘုရားကသူသားဆုတေးနေလိုက်တာရဲ့ဦးဒီကဝက်ဒီရရှိတဲ့ပစ္စည်းတွေအကုန်သွားတားဆင်းနေတယ်တရားဘွားရောက်နေတယ်မကြည့်နိုင်ဘူးအိုးလေးတလုံးလာပေးထားတယ်နင်ဂရုစိုက်တော့ဒီအိုးလေးဒီအိုးလေးရှိနေရင်မြေစားဆရာတွေရှိနေမှာပဲမြေစားတွေလည်းရှိနေဘိုးကွဲမှန်းကတော့တတ်နိုင်ဘူးတစ္ဆန်တဲ့အိုးလေးပေးတယ်အရက်ကိုပြီးတော့မြောက်မြောက်ပြီးကစားလိုက်တော့ဥကဘောက်ခံနေကြတော့သွားမယ်နော်တရားမင်းတော်လက်မြောက်ပဲညမရှင်နေပဲအကုန်လုံးပါတော့ဘုရားလို့ဆိုတော့ဘောအေးမြတ်စွာဘုရားဒီလိုဆောင်းလို့ကိုရှိလာပြီဆိုလို့ရှိရင်အကုန်လုံးလိုရတယ်လို့ထင်ပြီးတော့ပုံပြီးတော့ရုံညဒါတတိထားဆိုတာနော်အခုမြတ်စွာဘုရားကကေဝတ္တသုံးဒါကိုပေါ်တယ်သာသနာပြည့်ပြီဆိုရင်ဒီလိုအစားအသောက်တွေပြပြီးသာသနာပြည့်လို့ရရာခိုင်နှုန်းကြီးမအောင်ဘူးတဲ့နောက်အစားအသောက်တွေကမအားလို့အမြတ်တာတတ်ပြီးဆုံးမဩဝါဒပေးဘယ်လိုတရားတွေဘယ်လိုထိုင်ရတယ်ဘယ်လိုတွေးရတယ်ဘယ်လိုမတွေးရတင်ပြတာတရားအထုတ်လေးတင်ပြတယ်ဒီနည်းတန်းနဲ့တင်ပြတယ်စသဖြင့်တင်ပြတယ်တင်ပြလို့အတိဉဏ်ကြီးရလာပြီးတော့လက်တွေ့ခံစားရတဲ့အခါမှာဒီဟာကတကယ်ပါပါပဲတကယ်အစွမ်းတကူမြတ်စွာဘုရားကဒါရန်ကို80ဆိုတဲ့အစွမ်းတကူကိုလည်းအသုံးပြုနေအာတိတနာဆိုတဲ့အစွမ်းတကူကိုလည်းအသုံးပြုနေတကယ်အနိတာကတော့အနိတာတည်းဆုံးမဩဝါဒပေးတာအကောင်းဆုံးမြတ်စွာဘုရားဟောတဲ့တရားဒေသနာတော်ကိုမှတ်ကြရအောင်အနိတာတည်းပါပြီးဟောရအောင်ခေါ်တယ်လောကကြီးမှာဆုံးရှုံးမှုတွေအားလုံးနဲ့ကြုံရတယ်။ယောက်ျားနဲ့ဆုံးနေ၊သားသမီးတွေနဲ့ဆုံးသုံးနေ၊ဆွေမျိုးမိဘတွေနဲ့ကောင်းသွားတယ်။အယူမှတော့ရောက်သွားတဲ့ပဒံစာဟု။အယူမှတော့ဒီကဲတင်ပြီးတော့ရဟန္တာဖြစ်သွားအောင်ဆုံးမအောင်ပါ။ပါပါလေးလည်းမဟုတ်ဘူးနော်။တကူပါပါလေးမဟုတ်ဘူး။စင်နာကိုရဲ့လက်ဆောင်ကဟောတရားပြလိုက်တဲ့အခါကျတော့လုံးဝစိတ်ငြိမ်းချမ်းတဲ့ပုဂ္ဂိုလ်ဘဝရောက်တာဒါအမြတ်တမ်းပါပြရတယ်ဒီလေအစွမ်းထက်တာလည်းရှိတယ်ဒီလိုမှမြတ်စွာဘုရားလက်ထက်မှာစိတ်ဒုက္ခရောက်တဲ့ပုဂ္ဂိုလ်စိတ်ချမ်းသာမှုအပြည့်အဝရသွားကြတာဟာအမြတ်တမ်းပါပြရတာလေအေးမြတ်စွာဘုရားကဘုံမပြဘူးလားဆိုပြပါတဲ့ပြန်စီယုံမှုပြတာမဟုတ်ဘူးတို့တဏ္ဍာမှာဒီလိုအစွမ်းတတ္တိရှိရဲ့တို့တရားမှတ်တမ်းလေးဆိုတော့သိစေလို့ပြတာအဓိကကတော့တရားချင်းလို့အဓိကပဲမြတ်စွာဘုရားတဘိုးပြတယ်ရှင်မောင်ဘုရားတဘိုးရဣတိရိယထားပြီးမဲ့ပြအာလုံးသိကြတဲ့အတိုင်းရှင်မောင်ဘုရားကာလတိလာဆိုတဲ့အကြောင်းနဲ့တောင်းပေါ်မှာနောက်ဆုံးရတော့တခုတည်းရဲ့ဝိုင်းလိုက်တဲ့ပြိတိပါဆံတော်ကလေတခုနဲ့ကာဝေခန္တာချင်းမလို့ဘူးလို့ရင်မလို့ဘူးလားလို့ဆိုတော့နှစ်ချက်ချင်ရင်လွတ်တယ်သုံးချက်ရောဘာဖြစ်လို့မလွတ်ဘာဖြစ်ခလုံးချက်မလွတ်တယ်လဲဆိုရင်အေးကံကြမ္မာဖြည့်စည်းလာပြီဆိုလို့ရှိရင်တခုကလည်းကံကြမ္မာကိုလျှော့လိုက်ရတာပဲဆွမ်းတဲ့ဘိုးဆံကံကြမ္မာဘယ်သူမှမလုပ်ဘူးအဲ့တော့ကံရဲ့အစွမ်းတကူဟာဒါလေးကိုယ့်ရဲ့
တကယ်အစွမ်းတဘုပဲကံကောင်းလုပ်နေလို့ရခုနအမြဲတမ်းတန်တန်ပါဠိဟာရရဆုံးမဩဝါဒကိုနားလည်ပုံလေဒီကနေ့ကဘာမှာဘုရားဘာသာဥယျာဉ်မှာတစ်ချိန်တိုးလာဘုန်းကြီးတို့နေ့စဉ်နေ့တိုင်းဂျာမနီတို့နေသားမန်တို့အဲ့ဒီနိုင်ငံတွေတော့အမြဲတမ်းတန်တန်နေတော့ပို့ချက်ဘုရားဘာသာဥယျာဉ်အများဘာဖြစ်လို့များလာလဲလို့ဆိုစိတ်ဖြစ်မှုတွေတော်များလာတဲ့အခါကျတော့သူစိတ်ဖြစ်မှုတွေစိုက်ကိုသရပစ်ပဲစိုက်ကီယာထရီတူနီးစနစ်တွေနဲ့စိုက်ကိုလိုဂျီတွေနဲ့ကုစားလို့ရမရတော့ဘုရားဘာသာကဟောတဲ့ meditation ဆိုတာကောင်းလားလို့ခက်တရားထိုင်ကြည့်တာတရားထိုင်ကြည့်တဲ့အခါထိုင်ရသူစိတ်ဖြစ်မှုတွေပြပါကြကဗနာဆရာတော်တင်ဆုံးမတဲ့အတိုင်းလက်ခံချင်သောဒီတရားထုတ်လိုက်ကြတဲ့အခါကျစိတ်ဖြစ်မှုတွေပြောက်ပြီးစိတ်ချမ်းသာမှုတွေရစိတ်ချမ်းသာမှုတွေရလာသည့်ပဲကြမြေဥပ္ပါဘာသာတစ်ခုကိုဆုံးပယ်ပြီးတော့ဘုရားဗလာဖြစ်ခံယူလာကြဒါအနုတ္တန်တိပါဠိဟာတကူပြတာမဟုတ်ဘူးနော်တရားကတကူပြတယ်လို့ပြောတယ်ဖြစ်ယသဗျာဟောထားတဲ့တရားတော်ရလုံးဝမှန်နေတဲ့တခါတော့တကယ်အမှန်တိုင်းဟောတာလေဒါလိုဒီတိုင်းလို့လို့ရဟုတ်ဖြစ်တယ်ပေါ့လူတိုင်းလို့ဒီတိုင်းဘုရားဘာသာယုံကြည်သည်ဖြစ်စေတယုံကြည်သည်ဖြစ်စေဒီလမ်းကြောင်းကလျှောက်နေဒီလမ်းကြောင်းကဆိုပါလို့အေးဒီလမ်းကသွားရင်ရွှေကုန်ဘုရားရောက်တယ်လို့တည်တည်ဖြစ်စေမတည်တည်ဖြစ်စေယုံကြည်ဖြစ်စေမယုံကြည်ဖြစ်စေရွှေဘုံဘုရားကိုဥကဲ့ပေါက်ထားတဲ့မန်းကြီးကိုရှောက်နေတာရွှေဘုံဘုရားရောက်မှတေချာတယ်။ဆိုလိုတာကလမ်းမှန်ဖို့အရေးကြီးတယ်လို့ပြောတာနော်။ယေရှုဘုရားကိုယ်တိုင်ကဘုရားတရားချက်နေဘုရားတရားချက်ပြောင်းဖို့ဆိုတာအတိုက်တွန်းပါဘူး။အတိုက်တွန်းဥတ္တဂရိကတော်မှာယေရှုဘုရားအတိအင်းဟောတာဖြစ်စေ။ပရဝေဒီကိုတရားဟောရင်ယေရှုဘုရားအတိမင်းတို့မပြောတဲ့ဟာကိုလောက်ကြည့်ပါလားမင်းတို့အထင်နေတယ်တဲ့မတရားဟောနေတာငါဘာသာအတွက်စီးရုံးနေဒီလိုအောင်းနေနေလိမ့်မယ်ငါတပည့်ရှာနေလို့စထင်းနေလိမ့်မယ်ကဲငါပြောနေတယ်မင်းတို့ဘာသာမင်းတို့ဘာသာအတိုင်းထားမင်းတို့ဆရာနဲ့မင်းတို့တပည့်မင်းတို့ဘာသာအတိုင်းထားပြောင်းကြရမလို့သို့တော်ငါပြောတာလေးကိုမင်း9ရက်လောက်စမ်းကြည့်တရားသာဆန့်ခိုင်းတယ်ဆိုတော့ဗျာဘာမှမကြောက်ခိုင်းဘူးဒါဥဒ္ဓမရတော့မရှိအဲ့ဒါကိုကြည့်လို့ရှိရင်အမှန်တရားဆိုတာသူ့ရဲ့လက္ခဏာဒီလိုဒီနေ့ငယ်ငယ်ဟာဒီဘုရားဘာသာဖြစ်လာတယ်ဆိုတော့သူ့ရဲ့လက္ခဏာတယ်ဘုရားကသာစီယုံနာမောဘုရားကသာစီယုံဒီလောက်ဆောင်နေကြတာမဟုတ်ဘူးသူတို့ကိုယ်တိုင်ကမ္ဘာတရားကိုအထောက်ရင်းကနေပြီးတော့ဘုရားဘာသာကိုစိတ်ဝင်စားတာစေဝေဇာလာတဲ့အခါတကယ်ကိုဘုရားကဖြစ်ပါကြ။ဘုရားရှင်ဒီမှာဒီမှာတင်တဲ့အချင်းချင်းတက်မှာဇာမအမျိုးသမီးကြီးတယောက်ဆိုလို့ရှိတယ်။ဘုမကြီးလာပြီးတော့တင်တဲ့ညာဘုရားဘာသာစေဝေဇာ။ဘာလို့လဲတော့ဒီတရားတွေကိုကြည့်ရင်သူကလည်းတရားထုတ်တယ်။တရားထုတ်တော့တရားနဲ့ရတာတွေသိလာ။သိလာတဲ့အခါကျတော့ဘုမကြီးမှာတိလရှင်အချိန်ဝတ်တဲ့ရောက်နေတဲ့အခါတိလရှင်ဝတ်တဲ့ကိုပြန်သွားတဲ့အခါကျတော့လူ့ဘုပြန်လဲသူ့တော်သူ့စိတ်ထဲမှာရှစ်ပါးတိလမချဘူးခေါင်းကြီးစီစာရေးနဲ့သူကဒီနေ့ဒီရှစ်ပါးတိလရှိတော့မှာအဲ့ဒါတော့နောက်တစ်ခါနောက်တစ်နေ့လာတဲ့အခါကျတော့ရှစ်ပါးတိလမချရုံနဲ့မကဘူးဘသူတွေကသူ့ကိုသူစားတဲ့ဉာဏ်လုံးနဲ့ကြည့်ကြည့်ဘယ်သူကြည့်တာပဲဖြစ်ဖြစ်သူကခေမဆိုင်တော်ကိုတိနာရှင်ဘုန်းနဲ့ပဲနေတော့တာဟောပါကြယုံကြည်သွားတယ်သူကလက်ခံသွားယုံကြည်တယ်ဆိုတာတရားဆောင်တစ်ခုလည်းမဟုတ်ဘူးသူကိုယ်ရင်သိတယ်အသိဉာဏ်နဲ့ယုံကြည်တာပဲခေါ်တရားတစ်ခုတည်းကစင်ချရဘူးပညာပါမဒါကြောင့်မို့လို့တရားနဲ့
ပညာမဲ့တရားဆိုတာအန္တရာယ်အလုံးများတယ်ပညာမပါဘဲနဲ့တရားတရားတက်တက်ဆိုဖြစ်နေတယ်ခုနအစမ်းကိုပြန်ပြန်ပညာမပါဘဲနဲ့ပညာမဲ့တရားမျိုးသာဖြစ်နေတယ်တရားပညာအပြည့်အဝရှိတဲ့တရားတရားမျိုးလိုအပ်တယ်ပေါ့နော်သိပြီးတော့ကြီးမျိုးလာအဝိစ္စပဒါရဆိုတာအတိဉာဏ်နဲ့ကြီးမျိုးလာဘုရားလို့တရားကိုတန်ခါကိုအတိဉာဏ်နဲ့ကြည့်တယ်ဒီကနေ့ဘုရားဘာသာအဖြစ်ခုပြောလာကြတယ်ဆိုရင်နိုင်ငံများသားတွေကဘုရားတရားတန်ခါကိုကြည်ညိုလာတယ်ဆိုတာခုနကသူတို့ကိုယ်တိုင်တရားကိုလေ့လာအားထုတ်ပြီးတော့ကြည်ညိုလာကြတာဒီပဲများတယ်ဘုရားတို့ဂျာမနီဘာလင်မှာပိုလစ်စဟော့စ်တီလူဂျာမန်ဓမ္မတို့တဲ့ကျောင်းတရားမှာသုံးကအပြည့်မှာတန်တန်းကိုချက်။နောက်ဆုံးပြီးတဲ့နေ့မှာအမျိုးပြည်တယောက်ကဘာလျှောက်တော့ဆိုရင်ဒီတန်တန်းတက်လိုက်ရတာသူ့ဘဝလုံးဝကြောင်းလဲတော့ပါလေ။ဘာလျှောက်။နောက်ဒီသမီးတယောက်ကဘာလျှောက်တော့ဆိုရင်သူဒီကနေ့ကနေစပြီးတိဘက်ဘုရားဘာသာဝင်အဖြစ်ကနေပြီးထေရဝါဒဘုရားဘာသာဝင်အဖြစ်ကနေခုပြောင်းလိုက်ပါလေလို့ပြောလျှောက်တယ်။ဒါသူ့ချာတာတဲ့တွေရအောင်မစသူကြီးမရှောင်မရှောင်ပြီးမဲ့ဒီတရားကိုရှင်းပြပြီးသူတို့တရားကိုသိလိုက်ရတဲ့အခါမှာအချိန်နဲ့ကိုဉာဏ်ရရတဲ့ဆိုထင်ရှားဒါရီကပါလို့ဆိုရင်အနုတတ္တိပါဠိဟာတကူပြပြီးစီယုံတာမဟုတ်ဘူးတဲ့အမှန်တရားကိုထုတ်ဖို့ကြိုးစားပြီးတော့ဘုရားဘာသာရဲ့တာမနာတော်ကိုပြန်ပေါ်အောင်လုပ်တာအနုတ္တတိပါဠိဟာရတယ်ကိုမြတ်စွာဘုရားက80ဆိုတဲ့အစွမ်းတော်ကိုပြပြီးစီယုံတာမျိုးလို့အာရေနာဆိုတဲ့ဒီလူတယောက်ရဲ့စိတ်ကိုရင်းမြှုပ်ပြောဆိုတဲ့အတန်ဟောတာမျိုးတွေကိုဟောပြီးတော့စီယုံတာမျိုးလို့ဒီဟာတွေကမအောင်မြင်နိုင်ဘူးတဲ့တကယ်အစစ်မှအနုတ္တတိလို့ခေါ်တဲ့သုံးမအောင်ရတဲ့ပေးခြင်းကလာတယ်တရားဓမ္မကိုသင်ပြပေးခြင်းကလာတဲ့တာဝန်ပြုတာတကယ်စစ်မှန်တယ်။ဘာဖြစ်လို့လဲဆိုပညာရတော်တာ။ခုနကတည်းကတရားတော်ပဲကြားနိုင်တယ်ပညာမရဘူး။ယေရှုဘုရားတရားတော်တွေကိုဟောပြောဆုံးမပေးတဲ့အခါပညာရပညာရလာတဲ့အခါကျသူ့အတူသူစဉ်းစားတတ်တယ်။သူ့အတူစဉ်းစားတတ်လာသည့်အတွက်ကြောင့်ယုံကြည်မှုတွေခိုင်မာတယ်။ခုနကယုံကြည်မှုတွေမခိုင်မာဘူးတဲ့။ဟောခိုင်မာတဲ့ယုံကြည်မှုရလို့လည်းမြတ်စွာဘုရားက"ဩကေဝတ္တ80မီတာ"လို့ဆိုတဲ့ဒီနည်းနဲ့သာသနာပြုလည်းလည်းမအောင်မြင်နိုင်ဘူး။အာထေသနာလို့ခေါ်တဲ့ဒီနည်းနဲ့သာသနာပြုလည်းမအောင်နိုင်ဘူး။ငါခွင့်ပြုတာကအနုတ္တတိတစ်ခုပဲလေ။ဒါလည်းပဲအခုတကိုးပြနေတာပဲလို့မြတ်စွာဘုရားဆိုတယ်။နာမနာမှာတို့ကမြေရှုပိုးပြန်ဆိုတဲ့တကိုးကြီးလုံးမပြနိုင်ပဲလို့ဘလုံးနေရတယ်ဘလုံးထိုင်ရတယ်ဆိုတရားတော်တွေဟောနေတာဒါအစွမ်းကိုပြနေတာပဲเนาะအဲ့တော့ဒီလိုတရားတော်ဟောပြီးတော့အစွမ်းကိုပြတဲ့အစွမ်းတတ္တိကသာနဲ့ဘုံခိုင်ရဲ့တရားဖြစ်တယ်ဘာဖြစ်လို့လဲဆိုရင်တစ်ခါတည်းကိုအတိဉာဏ်ကြီးပေးနေတာဖြစ်ပါလို့ပဲအဲ့လိုအတိဉာဏ်မပေးဘူးဆိုလို့ရှိရင်ဘာဖြစ်နိုင်တော့အတိဉာဏ်မပါဘဲနဲ့ယုံကြည်မှုပညာမဲ့တရားဆိုအရာရာယုံကြည်ပြီးတော့လမ်းမားတွေရောက်ပါနဲ့လေ။မြတ်စွာဘုရားလက်ထက်ကဖြစ်တကောဝိနည်းနဲ့ဘလောက်ရှိရှိအတိညာအားနေသွားတဲ့ပုဂ္ဂိုလ်တယောက်ဟာပုစံတစ်ခုရဲ့အဖြေမှန်ကိုမထုတ်နိုင်ဘူး။အဲ့ဒီတော့လည်းမြတ်စွာဘုရားဆက်ပြီးဟောတာမဟာဘုရား၄ပါးဘယ်မှာချုပ်တယ်ဆိုပြီးခေါ်တัจကြီး၄ပါးဘယ်မှာချုပ်တယ်အကျဉ်းချံရှိမဟာဘုရား၄ပါးတัจကြီး၄ပါးဘယ်မှာချုပ်တယ်ဆိုမိဘရဲ့အဖြစ်လိုက်ရှာအဲ့ဒီကိုယ်တော်ကတကောပိင္င္နဲ့ပြည့်စုံတကောပဲဘုရားနဲ့ထိုက်ဒီမိဘရဲ့အဖြစ်လို့ကဘုရားမမေးပဲနဲ့လက်တင်ပြမလေးကိုအထင်ကြီးတယ်အကျဉ်းကြီးတော့သူ့ရဲ့တကိုးကိုအသုံးချလို့ပထမဆုံးစတုမာရဲ့နတ်တွေနဲ့တော့တွေ့မင်းတို့နတ်တွေဆိုတကိုးရှိနေငါမေးချင်တယ်ဖြေနှံ
ဟောဒတိလေးကဘယ်မှာချုပ်တယ်နောက်ဆုံးဒတိလေးကဘယ်မှာကုန်သွားတယ်သူဒီမေးမှုမေးမိရောနဲ့တယ်မှာဘူးဟာကိုရောရီရောမသိဘူးဒီဟာဒီလိုလိုတဲ့ကိုကြည့်တယ်နာမည်ကြီးလေးရောက်ရှိတယ်အဲ့ဒီမေးကြည့်ဒီလိုလိုတဲ့ကိုကြည့်တယ်နာမည်ကြီးရောက်စတော့ဒတိလေးကဘယ်မှာချုပ်နာမည်ကြီးရဲ့အစိတ်ကြီးဒီကိုရောဒါပဲချုပ်တယ်ဒုလည်းပဲသိမလို့နေကိုရောတပည့်တော်တို့ရဲ့တကူကြီးတဲ့တာဝန်ကနတ်တွေဆိုရှိတယ်အဲ့ဒီလိုသွားမေးပါဆိုတော့ခတ်တက်တာတာဝန်ကရနတ်တွေမေးမေးတော့တာဝန်ကနတ်တွေကလည်းတပည့်တော်တို့လည်းမသိဘူးတပည့်တော်တို့ရဲ့တကူကြီးတဲ့ဘင်းတရားမင်းဆိုရှိတယ်သူ့မေးကြည့်ပါလို့သွားမေးတရားမင်းကလည်းသူမသိဘူးတဲ့ဖြစ်ဖြစ်အဲ့လိုနဲ့တက်သွားလိုက်တာအဲတာဝန်ကလည်းရာမှာသူဒီတန်နေမန္တရတိပြန်နေပြီးတော့တဲ့နတ်တိ6ထပ်ကုံရောသူ့အဖြေထွက်ဘူးအဲ့ဒါလေးဂျမားကြီးတခါတက်သွားတယ်ဂျမားကြီးရောက်တော့ဂျမားကြီးသွားပြီးတော့ဂျမားကြီးကလည်းသူတို့လည်းမသိဘူးနဲ့သူဖြစ်ဒါပေမဲ့သူတို့လည်းတကိုးချင်းနဲ့ဂျမားမင်းကြီးဆိုတော့ရှိတယ်ဆိုတော့အဲ့ဒီကောနေတော့အဲ့ဒီဂျမားမင်းကြီးကဘယ်မှာနေတာလဲဂျမားမင်းကြီးဘယ်နေလဲဆိုတော့သူတို့မသိဘူးနဲ့တော်ရုံစိတ်ချရတဲ့နေရာနေတာအမှန်ပဲ။ဘယ်နေရာနေလဲဆိုတော့သူတို့မသိဘူး။ဒါပေမဲ့သူပဲတော့မှာအဲ့ဒါလည်းမသိဘူး။အနည်းအောင်ကြီးတွေပေါ်လာရင်တော့မကြောက်ရင်သူရောက်လာတတ်တယ်။ဆိုတော့မကြောက်ရင်လည်းအနည်းအောင်ကြီးတွေပေါ်လာ။ပေါ်လာပြီးဂျမမင်းကြီးဘွားရယ်လာ။ထန်ကြပြီးဆိုပြီးတော့ဂျမမင်းကြီးကန်ချင်းကပ်ပြီးတော့မေးတယ်။တတိယဘဝမှာချုပ်တယ်ဆရာကျမမင်းကြီးကဒီမေးခွန်းမဖြေရဲမကြောက်ရအောင်ဆောင်မပြောရဘူးကိုတော်နဲ့တပည့်တော်ကနောက်ကကြီးကိုဖန်ဆင်းတဲ့ကျမမင်းကြီးရဲ့အရာခံတဲ့ကိုကျွန်တော်ကသိတယ်အားလုံးကိုမြင်တယ်အားလုံးကိုပေါင်းလို့နိုင်တယ်ဆရာအဲ့ဒီကိုတော့အားမြန်မာကြီးခင်ဗျားကိုအစွမ်းတည်းကြီးခင်ဗျားရဲ့အစွမ်းတည်းကြီးကိုမေးတာမဟုတ်ဘူးကျုပ်သိချင်တာဟောရီတန်ကြီးလေးကဘယ်မှာချုပ်တော့သိချင်တာလို့ဆိုတယ်။ဂျမားကြီးကမဖြစ်ဘူးဒီပါပါဂျမားမင်းကြီးဖြစ်တဲ့အကြောင်းကိုထပ်ပြော။သုံးပါလေးကြီးမေးပုဂ္ဂရောလည်းအမိုက်မသိဘူးထပ်ပြော။အဲ့ဒီကျတော့ဂျမားကြီးကသူ့လက်တွေ့ပြီးတော့ခေါ်လာတယ်လက်အောက်ဆက်ခေါ်တော့ဂျမားကြီးမဲ့လို့တော့သူဂျမားသားလည်းမှသူ့အချင်းသေးမှကြောက်တယ်အဲ့ဒီကောင်ကလက်တော့ပြီးအဝေးခေါ်လာခေါ်သွားပြီးကိုတော်ကိုတော်နဲ့ဒီပု္ပ္ပာရဲ့အဖြစ်တပည့်တော်ကိုသိဘူးဒါပေမဲ့ဒီနားရှိတဲ့ဂျမပရိသတ်တွေကတပည့်တော်တကိုးအခြေဆုံးမသိတာဘာမှမရှိဘူးလို့သူတို့ထင်တာတဲ့ဒါကြောင့်သူတို့ရှိမပြောတာကဲလူရှိမပြောလူတွေကမောက်ဘူးလားအဲ့ဂျမတွေကလည်းအဲ့ဒီမှာကြည့်ရတော့ဗျာဗျာရာသူတော့အမှားလေဒီပုစံရဲ့အဖြေကဖះရလဲလို့ဘာမှမဖြစ်နေဘူးတဲ့ကိုတော့ဖះမမေးမဲနဲ့ဒီရောက်လာတာကိုတော့အမှားသူကလမ်းမှန်လိုက်လမ်းမှန်လိုက်တဲ့အခါကျတော့ဒီကိုတော့ဖះစီရတော့ဖះစီရတော့ပြီးတော့ဆရာနဲ့တကြီးလေးကအချင်းနဲ့ချုပ်တာပဲဒီရန်မှာချုပ်ပါတယ်ဆိုတော့ဆရာကဇဟန်းနဲ့မင်းမေးတဲ့ပုစံမှားနေတယ်တချီလေးပါဆိုတာ organism not organism ဖွဲ့လို့သူကသက်ရှိသက်နဲ့မဖွဲ့လို့နဲ့တချီလေးကဘယ်မှာချုပ်ကြလဲမေးတာသူမေးကောသိကျပြန်တော့အကြည့်ရယ်မှားနေမေးကောမေးကောမှားနေပြီလက်ဆောင်ကတော့ဒီလိုမမေးရဘူးတဲ့မေးကောဒါမှားနေတယ်အဲဆိုသက်နဲ့တချီလေးကတော့မေးရဖြစ်မေးရမှာသက်ရှိတချီလေးပါသရှိတတော်ရည်တန်မှာဖြစ်နေတဲ့ဓာတိလေးပါဘယ်မှာချုပ်တယ်ဒါမေးရအဲ့ဒါကြမှာအဖြစ်ဖြစ်ရဆိုမြတ်စွာဘုရားကအဲ့ဒီမေးခွန်းကိုပြင်ပေးလိုက်တယ်မေးမေးရမှာအဲ့လိုမေးရဘူးတဲ့ဓာတိလေးပါထို့ဓာတိလေးပါကိုပြီးပြီးဖြစ်နေတဲ့ဒီဥပါဒယုတ်တွေအရှိအတုအစင်ပါမလားဆိုတဲ့ဥပါဒယုတ်တွေကျုပ်ဒီနန်းလေးအားလုံးဘယ်မှာချုပ်တယ်လဲလို့ဒီလိုမေးရမှာတတိယဘယ်မှာချုပ်တယ်လဲဆိုတော့
ဒီမေခွန်းကြီးကိုမပြည့်စုံမပန်းရဲ့မေခွန်းကိုပြင်ပေးပြီးအဖြေကဒီလိုဆိုပြီးရက်ဆောင်တာဟောတယ်ဝိညာဏံအနိဋ္ဌတနံအနန္တံတပ္ပတောပပဝိညာဏဆိုတာထူးခြားသောအတိညာဉ်နဲ့တာသိနိုင်တဲ့နိဗ္ဗာန်နိဗ္ဗာန်ဆိုတာထူးခြားသောအတိညာဉ်နဲ့တာသိလို့ရတယ်တခြားအတိညာဉ်နဲ့သိလို့မရဘူးအနိဋ္ဌတနံနိဗ္ဗာန်ဆိုတာပုံမှန်တန်တဲ့နဲ့ပေါ်ပြလို့မရဘူးအနန္တနိဗ္ဗာန်မှာဖြစ်တဲ့အစဆိုတာမရှိဘူးချုပ်တဲ့အစဆိုတာမရှိဘူးအစွန်အစမရှိဘူးအန္တအန္တဆိုတဲ့ဖြစ်တဲ့အစွန်ချုပ်တဲ့အစွန်ထိုနှစ်ခုရဲ့အနေစကြဒါရင်းမရှိဘူးတဘတော်ပါမှာနိဗ္ဗာန်ဆိုတာဘယ်မှန်းကနေဝင်ဝင်ကံထမ်း40တော့တော့တဲ့ရှိပါဘယ်မှာဘယ်မှာညမှာရှောင်းရှောင်းနေမှာရောက်တာချင်ပဲအဲ့ဒီနိဗ္ဗာန်ဆိုတဲ့တရားမှာသာလေဟောလိုက်ဓာတိလေးပါရောဓာတိလေးပါကိုမှီဖြစ်နေတဲ့ရုပ်တရားတွေအားလုံးရောနာမ်တရားတွေအားလုံးရောအကုန်လုံးချုပ်တယ်လို့မြတ်စွာဘုရားပြောကဲဒီကိုယ်တော်တကိုယ်တော်ရှိပါရဲ့တရားဓမ္မကိုစိတ်စိတ်ငန်းငန်းမတိတိအတွက်ကြောင့်ဟောဒီပုံစံရဲ့အဖြေကိုမရှာရမယ့်နေရာတွေလိုက်ရှာမရှာရမယ့်နေရာတွေလိုက်ရှာသူ့ရဲ့အစွမ်းတကူသည်ကြည့်လမ်းလုံးကိုပုံနိုင်လို့ရှိတာဒါပဲเนาะအစွမ်းတကူကခုနပြောတဲ့ဒီလိုအဋ္ဌိပတ်တွေကတကယ်အစစ်မှန်အတိအကျဘာမှမပေးနိုင်ဆုံးဖြတ်မပေးနိုင်ဒီလိုတော့ရှိတယ်ဒါကြောင့်မလို့ဒီကိုဆိုတာအားကိုးစရာမဟုတ်ဘူးယုံကြည်ကြတော့တကယ်အစွမ်းတကူအစစ်တည်းတရားမှကိုမှန်ကန်စွာသိချင်တာလည်းဖြစ်တယ်။ဒါကြောင့်ညဆောင်ကအနုတ္တတိပါဠိဟာရဆိုတဲ့အစွမ်းတကူကပြင်းဘုရားညဆောင်သာသနာမှာသာသနာပြုအကောင်းဆုံးနဲ့နော်ယေရှုဘိုးပြန်ဆိုတဲ့တဘောဆံနေနဲ့သာသနာပြုရင်လည်းမအောင်နိုင်ဘူးတဲ့သူတော်ဘာစိတ်တွေကိုရင်ညွှန်းပြီးတော့ပြောရင်သူတွေအတွေ့အကြံတွေကိုသိပြီးရင်ညွှန်းပြောလို့လူချင်းကြည့်အောင်လုပ်ပြီးသာသနာပြုလို့လည်းမရဘူးတဲ့တကယ်သာသနာပြုတယ်ဆိုတာစစ်မှန်တဲ့တရားဓမ္မတွေကိုဟောပြောပြီးသူစစ်မှန်တဲ့တရားဓမ္မတွေလူတွေနားလည်အောင်အသိဉာဏ်ပေးပြီးသာသနာပြုမှာတကယ်စစ်မှန်လူတွေဟာအသိဉာဏ်ရသွားပြီးတော့ပညာရှိတဲ့တရားဆွမ်းအားတွေနဲ့မှအမှန်တရားကိုတွေ့ရှိနိုင်မှာဖြစ်ပါလေအဲ့ဒါကိုတရားချက်ကလေးလင်းပြန်တဲ့အစွမ်းတကူများနဲ့သာသနာဆိုတဲ့နေရာမှာတကယ်အစွမ်းတကူဆိုတာဘာလဲ။ယေရှုဗျာရဲ့အဆုံးအမကိုလေ့လာသိယူခြင်းပဲဖြစ်တယ်။ယေရှုဗျာရဲ့အဆုံးအမတရားတော်တွေကိုကိုယ်တိုင်သိရှိအောင်လေ့လာခြင်း၊ဖတ်ရှုခြင်း၊ကျင့်သုံးခြင်း၊နားယူခြင်းဒါတာနဲ့တကယ်အစွမ်းတကူတကူပါပါတကယ်ကြီးမားတဲ့စွမ်းအားတစ်ခုနိဗ္ဗာန်တရားမြင်မောပြည့်နိုင်တဲ့ပါဝါရှိတဲ့အစွမ်းတကူအစစ်ဖြစ်တယ်ဆိုတာအာလုံးဟောဒီကေဝဏတတ္တဉာဏ်ဆုံးဖြတ်ချက်ချပြီးဘုရားမြတ်စွာရဲ့တရားတော်တွေကိုသိရှိနားလည်အောင်အာလုံးနိုင်နာကျင့်သုံးနိုင်ကြပါစေကုန်သတည်း။အာမင်။အာမင်။ကေမိတ္တဖို့။တတ္တဝါများစွာနိဗ္ဗာန်ယံတုတာရောဓမ္မဒရဏ
ဒီတာတာဝေပူဇာနိတော့ကိလေသာအစိတ်တော့ဘုဒ္ဓမြတ်တို့ဒီသဘုဟေတဝိဇ္ဇာပဲဖြစ်ဤမဒီနေကဲ့သို့ကေစေမြောက်ပင်မြောက်အောင်ပေချာအတော်ဒီအောင်လူစိစေမဲ့ဖြစ်ကြပါစေကုန်သည်အာဇရမရံအိုခြင်းလေကွာနာခြင်းလေကင်းတည်ခြင်းနဲ့ရှင်းကြတော့ဒိဋ္ဌိဝံကိလေသာဟုဒုက္ခတိကင်းရာစေဖြစ်ပေထတော့ နေပါမယ့်ဒီမဟုတ်ကိုအင်းမြော်တော့တာတော်တရားချင်းစိတ်ကောင်းဝိညာဉ်တော်ရင်များတို့သည်ယံတို့ပါရမီအစဉ်အဆက်မြင့်တယ်မြင့်မြင့်မလင့်ပုံသည်ဆက်ရောက်တော်မူကြပါစေကုန်သည်